ဧသာသနာနှစ်2548ခုနှစ်ခောဇာတကရေ1366ခုနှစ်ဝါကောင်လပြည့်ကျော်9ရက်နေ့မောကောင်မြို့အနောက်ပိုင်းကတေးရသုတ္တံပြည့်မြတ်စွာဘုရားသမယုံတော်ကြီးအတွင်း၌ဧကတရကွက်ကြီးဤအနောက်ကျောင်းဆရာတော်ဘုရားကြီးနှင့်ကဘာဤကျောင်းဆရာတော်ဘုရားကြီးတို့အားအမှုပြုလျက်ကတဲ၆ကျောင်း၌တရင်တုံစံပြောမှုလျော်တော်မူကြပဲကုန်သောတန်ဃာတော်အရှင်သူမြတ်များအားဥထိတ်တာပန်းစင်ပြီးဆရာဘုရားများဤဩဝါဒကိုခံယူလျက်ဧကတရားခွဲကြည့်ယမိယပမြို့မီမြို့ပနာယကလူချင်းမဲ့အပေါင်းတို့အားဥထိတ်ထာပန်စင်လျက်သစ္စာဓမ္မသဘင်ပြမြောက်၍အမှုဆောင်အပွဲများမှကျင်းမူပြီးဝေယဝိသလူငယ်မောင်မယ်အပေါင်းတို့၏လုံအားဒါနကိုခံယူလျက်နေစမပြတ်စည်ရင်ကျင်းပပြုလုပ်အပ်သောဝါတွင်ကာလပင်သမအကျေမြောက်မောကဝိပဒနာသစ္စာဓမ္မသဘင်40ညအထူးတရားပွဲကြီး35ရက်မြောက်သောညဧရနေ့35ရက်မြောက်သောညပေါ်၌ယနေ့ယဝေအတိတိမတရားနာတရားထိုင်ကြွရောက်လာကြပေကုန်သောအမေယဘညီကိုမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အပေါင်းတို့အားဘုန်းကြီးများကျေးဇူးဆက်ဟောကြားရမည်တရားကားတော်ပရိညာ၃ဒံကျင့်နိမ့်မှန်အလုံးတင်တရားတော်ဤတရားတော်ကြီးကိုမဟာကြသိမ့်မည်မနာကြကြသိမ့်မည်တရားပိုင်ရှင်ပြတော်မူသောသဗ္ဗေညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဂုဏဘုအာယုံပြုပြီးတော့နမောတတ၃ကြိမ်ဖြင့်ညီညာဖျားဖျားကြောလိုက်ကြပါအောင်စုနမောတတဘဂဝါတောအရဟတသမ္မာသမ္ဗုဒ္ဓတာနမောတတဗုဒ္ဓဝါဒအရဟတသမ္မာသမ္ဗုဒ္ဓတာဟောတေယနာတုပါကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမောဟုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိပ်မှထားပြီးဟောကြားနာကြမှာဖြစ်လေတော့ကြောင့်ဆရာတော်ဘုရားကြီးရေတာတီကုံးတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဗျာရွတ်ပပူဇော်ပြီးတရားပွဲစလိုက်ကြရအောင်လက်အုပ်ခြေလေးတွေချထားမြတ်တာသောဣရိယာပုဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်သောတရားဓမ္မများကိုအာယုံတပါစိတ်မသွာပဲဆက်လက်နားယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းတရားကောင်းတို့ဒုက္ခခတိံချုပ်ငြိမ်းရာဖြစ်တဲ့မြတ်နိဗ္ဗာန်ကို
ရာရာရာကြောင့်အကျင့်တရားကိုကျင့်တဲ့နေရာမှာပရိညာ၃ပါးလက်ကင်ထားရမယ်လို့မှတ်သမ်းပါ။မှန်ပါဗျာ။ပရိညာဘယ်နှပါးလက်ကင်ထားရမယ်။မှန်ပါဗျာ။အေးအဲ့ဒီပရိညာ၃ပါးလက်ကင်ထားမှသာလဲရင်အေးယောဂီတို့ဘုန်းကြီးတို့ရဲ့ကျင့်စဉ်ဟာမှန်ကန်လိမ့်မယ်လို့မှတ်ပါနော်။အဲ့လိုကျင့်စဉ်မှန်မှလည်းပဲလိုရာခရီးအပိဓာန်ရောက်မယ်ဒုက္ခကတိချုပ်ငိမ့်တဲ့နိဗ္ဗာန်ကိုရနိုင်မယ်ရောက်နိုင်လိမ့်မယ်လို့ဆုံးဖြတ်ပါဝိပဿနာတရားအားထုတ်ကြတယ်ခန္ဓာညာရောက်အလုတ်ကိုလုတ်ကြတယ်ဆိုတာဘာလုတ်တာပါလိမ့်မတော့လို့သေးသေးချာချာမေးရင်ဘုဒ္ဓဇင်နယ်ကနေပြီးတော့အရိယာနယ်ကိုတက်လန်းနေတာလို့မှတ်သမ်းပါဝိပဿနာရှုတယ်ဆိုတာဘာလို့တာပါလဲအရိယာဘာအရိယာပါလဲဟုတ်ပြီသောတာပန်မှမတည်ဘဲနဲ့သက္ကာရကံအနာကံယဟန္တာဖြစ်ခြင်းလို့ကောရပါမလားအဲဒါဖြင့်တို့အရင်ဆုံးတည်အောင်ကြိုးစားမှာကသောတာပန်ဗါရလေကဲသောတာပန်တည်ကြတယ်တည်ကြတယ်သောတာပန်ဖြစ်တယ်ဆိုတာကလည်းအေးသောတာပန်တို့ဖယ်အပ်တဲ့ကိလေသာဟာဒိဋ္ဌိနဲ့ဝိသိကိစ္စသောတာပန်ဖယ်အပ်တဲ့ကိလေသာဒီဘာပါလဲဒိဋ္ဌိနဲ့ဝိသိကိစ္စကိုမှမပယ်နိုင်ပဲနဲ့သောတာပန်တည်ခြင်းလို့ရပါမလားမရပါဘူးဗျာဒါပြန်တို့အရေးအကြီးဆုံးကဘုသူနာနာဖြုတ်ဖို့ပါလေဒိဋ္ဌိပြုတ်မှဘာတည်မှလဲသောတာပန်တည်ပါပါဘုရားသောတာပန်တည်ပြီးမှဟောဘက်တဂရကံအနာကံယဟန္တာအဆင့်ကိုတက်ရမှာနော်မရပါဘူးဗျာဒါယောဂီတို့ကအခုပုထုဇဉ်တွေလားအရိယာတွေလားမရပါဘူးဗျာဟဲ့ပုထုဇဉ်ဆိုတော့ gain ပုထုဇဉ်တွေကနေအရိယာနယ်ကိုတက်လမ်းမယ်ဆိုတော့တို့အရေးဆုံးဖြစ်ရမယ်အရိယာဘာအရိယာတော့ဘာအရိယာလဲသောတာပန်အရိယာပါဗျာအေးဟုတ်ပြီအဲဒါလို့သောတာပန်အရိယာဖြစ်ခြင်းပြန်တယ်ဆိုရင်ဘယ်သူနဲ့ဘယ်သူကိုပယ်ရမှာလဲဟုတ်ပြီအဲလိုဒိဋ္ဌိနဲ့ဝိသေကိစ္စပယ်ခြင်းပြန်တော့လဲတနည်းကဟောခဲ့ပြီဒိဋ္ဌိကိုပယ်တဲ့နေရာပယ်နည်းဘယ်နည်းရှိပါလဲသောတာပန်ဟောပြီသားဘယ်နည်းလဲသောတာပန်အဲ့တော့ဒိဋ္ဌိဖြုံနည်းသုံးနည်းအဲ့ဒီဒိဋ္ဌိပြုံးနေအသုံးဒီမှာနံပါတ်1ကအသိပြုံးနံပါတ်2ကနံပါတ်3ကဖြုံနေဘယ်နှနေပါလဲပြောပြောယောဂီတို့ဗါတယ်လေအဲ့တော့အသိပြုံးကိုပရိညာနဲ့ပြောရင်ညာတာပရိညာအသိပြုံးရင်ပရိညာနဲ့ပြောရင်ညာတာပရိညာပါဗျာအပွားဖြုတ်ကိုပရိညာနဲ့ပြောရင်တိရဏပရိညာအပေပြုတ်ကိုပရိညာနဲ့ပြောရင်ပါဟာနာပရိညာပြောပါတယ်လေပရိညာဘယ်နှပါးပါလဲသုံးပါပါဗျာဥဒိမေအထက်ကရာကင်ခာဝိတရဏဝိသုတ်တိနဲ့မေဃမေဃညာနဒါသနဝိသုတ်တိခန်းနေမှာပရိညာ၃ပါးခံဆိုတော့မှတိတ္တအထကရာဆရာကြီးကဘုရားအလိုတော်ချပြောတတ်တာရှိပါတယ်။အဲဒီအထကရာကြီးရဲ့အဆိုအရကဘာတွေပြောတယ်လဲဆိုလို့ရှိရင်ဝိမန္တနာတရားအာထုတ်မဲ့ပုဂ္ဂိုလ်သည်နံပါတ်၁ဒေတံဒေတံဓမ္မနံပစ္ဆာဒလက္ခဏသလက္ခဏဝတေနာဘဝတံပညာညာတပရိညာနမဒေတံဒေတံဓမ္မနံထောတောဝိပဿနာရှုမံယောဂီတိဒေတံဒေတံဓမ္မနံထောတောအရှုကံတရားတို့ကိုသလက္ခဏဝတေပစ္ဆတလက္ခဏအတိအတိယသဘောကိုသလက္ခဏဝတေနာတိတိအစွာအပြင်ဘဝတံဖြစ်သောပညာပညာသိညာတပရိညာနာမညာတပရိညာမိဤရှင်းဥစွာဟိဝိပဿနာအာထုတ်မဲ့ယောဂီဟာအရှုခံတရားကိုအရင်သိအောင်လို့ဘာတရားအရင်သိအောင်လုပ်တယ်လဲအရှုခံ
ကိုင်းတာပြန်ဝိပဿနာရှုတယ်ဆိုတာဓမ္မရှုရတာလဲမေးရင်ခန္ဓာမှာရှုရဓမ္မရှုရတာလဲဒါဖြင့်ခန္ဓာဆိုတာယောဂီတို့ရဲ့တဏ္ဍန်တရားလားအရှုခံတရားလားအရှုခံတရားဘသူရဲ့အရှုခံလဲလို့မေးရင်ဝိပဿနာဉာဏ်ဤအရှုခံဘသူရဲ့အရှုခံမှာလဲဝိပဿနာဉာဏ်ဤအရှုခံပါဗျာဒါဖြင့်ဝိပဿနာရှုဝိပဿနာရှုဆိုတာဗမာရှုရတာလဲအဲ့တော့ခန္ဓာကလည်းနှမျိုးရှိတယ်လို့မှတ်သားပါခန္ဓာကလည်းဘယ်နှမျိုးရှိတော့အဲဒီမှာပေါင်းကြတော့ဝိသုတ်တိမမဟာတီကာဆရာကထပ်ပြောတယ်ဒီနေရာဘာသာပြောလဲဆိုရင်ဝိပဿနာရှုတဲ့ယောဂီတည်းတဲ့ပညာတိန်တပတ်တဝအနိစ္စာတိအာကာရေနဝိဝေဒံပတ္တတေဝိပဿနာဝိပဿနာရှုမဲ့ယောဂီဆိုတာကတော့ပညာတိန်တပတ်တဝပညာကိုခွာလိုက်၍အနိစ္စာတိအာကာရေဏသဘောခန္ဓာရဲ့ဖြစ်ခြင်းပြည့်ခြင်းအနိစ္စာလက္ခဏာအစရှိသောလက္ခဏာရဲ့သုံးပါးကိုလက္ခဏာရဲ့သုံးပါးကိုဝိသေသအထုတုသောဉာဏ်ဖြင့်ဘာတတေရှုမာယဣဣတိတ္တမတောကြောင့်ဝိပါဒနာဝိပါဒနာမြည်ဤဝိပါဒနာရှုတဲ့ယောဂီသည်တဲ့ရှေ့ဥစွာပညာကိုပယ်ရမယ်ဘာကိုပယ်ရမလဲလဲဒါကြောင့်ဘုန်းကြီးတို့သေချာဒုဒဂာရမတွေယောဂီတို့သေချာမှတ်ဘုန်းကြီးတို့ခန္ဓာဆိုတဲ့နေရာမှာခန္ဓာက2မျိုးရှိတယ်အဲဒီခန္ဓာ2မျိုးကဘာတွေလဲမေးရင်ပညာခန္ဓာနဲ့ပရမတ်ခန္ဓာဘာခန္ဓာနဲ့ဘာခန္ဓာလဲပညာခန္ဓာနဲ့ပရမတ်ခန္ဓာပါဗျာပြန်ပြောကြည့်ရအောင်ပညာခန္ဓာနဲ့ပရမတ်ခန္ဓာပါဗျာကောင်းပြီပညာခန္ဓာဆိုတာကဘယ်ဟာကိုပြောတာလဲလို့မေးရင်အထေခန္ဓာကိုပြောတာလို့မှတ်ပါပါဘုရားပညာခန္ဓာဆိုတာဘယ်ဟာကိုပြောတာလဲအထေခန္ဓာကိုပြောတာပါဘုရားအေးအထေခန္ဓာကိုပြောတာပရမတ်ခန္ဓာဆိုတာကဘယ်ဟာကိုပြောတာလဲမေးရင်သဘောခန္ဓာကိုပြောတာပရမတ်ခန္ဓာဆိုတာဘယ်ဟာကိုပြောတာလဲသဘောခန္ဓာကိုပြောတာပါဘုရားအုံးနေတယ်ပဲကလုတ်ပတ်တင်လိုက်ပရမခန္ဓာဆိုတာကသဘောခန္ဓာကိုပြောတာပရမခန္ဓာဆိုတာဘာခန္ဓာကိုပြောတာလဲသဘောခန္ဓာပါဘုရားအေးပညာခန္ဓာဆိုတာကသိတာပါဘုရားအထေခန္ဓာဒါပြန်ဒုဒကဓမ္မတွေသိချမှန်းအထေခန္ဓာနဲ့သဘောခန္ဓာပြန်ပြောပါလေလေအထေခန္ဓာနဲ့သဘောခန္ဓာပြန်ပြောမယ်ဒါဖြင့်အထေခန္ဓာသည်ပညာအထေခန္ဓာသည်သဘောခန္ဓာသည်အထေခန္ဓာသည်သဘောခန္ဓာသည်ဒါဖြင့်ဝိပဿနာရှုမဲ့ယောဂီကပညာနဲ့ပရမတ်ခွဲခြားထားဖို့မလိုလားလိုသလားဒါကြောင့်ကျေးဇူးရှင်နမဆရာဘုရားကြီးကပရမတ်မတိဝါမရှိဝိလည်းမဖြစ်နိုင်တဲ့ပညာပရမတ်မကွဲပြားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ချက်တလောက်ထိုင်ဝိပဿနာမဖြစ်တော့ဘူးပညာပရမမကွဲရင်ချက်တလောက်ထိုင်ဘာမဖြစ်တော့ဘူးတဲ့လေဒါဖြင့်ဝိပဿနာရှုတဲ့ယောဂီသည်ပညာကိုရှုရမလားပရမကိုရှုရမလားပရမကိုရှုရမှာဒါဖြင့်ပရမဆိုတာဘာခန္ဓာလဲသဘောခန္ဓာပညာဆိုတာကအဲ့အထေခန္ဓာဆိုတာတဏ္ဍာနပညာပုံတရာကြီးရှိပြီးတော့မှယောဂီတို့ခေါင်းဆိုတာပုံတရာကြီးမရှိဘူးလားရှိပါရဲ့ဗျာအဲအဲ့ဒီခေါင်းကြီးကိုယောဂီတို့ချိန်မှာကင်မှာတွေ့ပါပြပါဆိုပြလို့မရဘူးလားရှိပါရဲ့ဗျာကင်လို့လဲရှိပါရဲ့ဗျာဥမာယောဂီတို့တင်လွန်သွားတဲ့ပုဂ္ဂိုလ်တရားရဲ့ဥကောင်းကိုဖြတ်ပြီးတော့မှဘယ်လောက်အလေးချိန်ရှိသလဲလို့ချိန်တွေ့လို့လည်းမရဘူးလားရှိပါရဲ့ဗျာအဲ့ဒီလိုချိန်လို့တွေ့လို့ကင်လို့ပြလို့ရတဲ့ခန္ဓာကိုဝိပဿနာမရှုကောင်းဘူးမှတ်ထားချိန်လို့တွေ့လို့ gain လို့ပြလို့ရတဲ့ခန္ဓာကိုဝိပဿနာမရှုပါဘူးခင်ဗျာဥမာလက်အလေးချိန်ဘယ်လောက်ရှိလဲဖြတ်ပြီးတော့မှချိန်မဲ့ဆိုချိန်လို့မရဘူးလားမရှုပါဘူးခင်ဗျာ gain ပြပါဆိုလဲပြလို့မရဘူးလားမရှုပါဘူးခင်ဗျာရတယ်ဘာရှိလို့လဲမရှုပါဘူးခင်ဗျာအဲ့တော့အထယ်ရှိတဲ့ခန္ဓာကိုဝိပဿနာမရှုပါဘူးခင်ဗျာမရှုကောင်းဘူးဒါဖြင့်ခေါင်းရဲ့ခါရဲ့ခြေရဲ့လက်ရဲ့ကိုဝိပဿနာရှုတဲ့နေရာမှာပုံပြီးပိုင်ပြီးတော့မရှုကောင်းဘူးပုံတရံဖော်ပြီးတော့လည်းမရှုကောင်းဘူး
ဒါကြောင့်မလို့ပေါ်ကြလို့ဓမ္မသင်္ကနီပါဠိတော်ကလည်းအဲ့လိုနေရောင်ပယောင်နေနဲ့နောင်အနာကကြရင်ဝါဒတာလူတွေရဲ့စော်ဩမှုအောက်မှာပြပြဝတ်အလိန်ခံမှာဆိုတဲ့အတွေ့ပေါ်ကြလို့ဓမ္မသင်္ကနီပါဠိတော်ကလည်းဘာထပြောတယ်လဲဆိုရင်နိတ္တတနေစီဝါသဘာဝဝိပဿနာရှုတဲ့ယောဂီတည်းနိတ္တတနိတ္တတဆိုတာပုံတဏ္ဍအထေကင်းစိတ်နေရမယ်ဒါဓာတ်ရိုက်ကိုပြောတာနိတ္တတပုံတဏ္ဍအထေကင်းစိတ်နေရမယ်ပုံတဏ္ဍဆိုတဲ့သဘောတရားတွေအထေဆိုတဲ့ပုံသဘောတရားတွေပုံဖော်ပြီးတော့ရှုမဲ့အနေထားမျိုးတွေလုံးဝမလုပ်ရဘူးဒါကြောင့်နိတ္တတတ္တဆိုတာအထေတရက်လုံးရတန်တန်ပုံဟံပုံတဏ္ဍတွေကိုပြောတာနိဆိုတာကင်းစိတ်နေရမယ်အဲ့ပုံပေါ်ပြီးမရှိရဘူးလို့ပြောတာဟုတ်ပြီနော်နေစီဝဝိပဿနာရှုမဲ့ယောဂီရဲ့နှလုံးသားထဲမှာဇီဝအသက်လိပ်ပြအကောင်ဆိုတဲ့အယူမှလည်းပဲနီးကင်းစိတ်နေရမယ်ဒါကြောင့်ယောဂီတို့ကိုမနေ့ကဘုန်းကြီးမဟုတ်လားဟုတ်ကဲ့လားဟုတ်ကဲ့လက်ရှိခန္ဓာ၅ပါးယုံနိုင်နှစ်ပါးအပေါ်မှာငါပဲသူပဲယောက်ျားမိန်းမပုဂ္ဂိုလ်တ attva အသက်လိပ်ပြကလေးလူကြီးပဲလို့အယူလွဲနဲ့စွဲယူတာရဲ့အယူမှန်လားအယူမှားလားအဲ့ဒီအယုမဒိဋ္ဌိကြီးနဲ့အသက်လိပ်ပြဆိုတဲ့အစွဲအလန်းကြီးရင်ထဲရှိကိမ့်ပြီးတော့မှအေးချက်တလောက်တရားအထုတ်ဒီပုဂ္ဂိုလ်နိဗ္ဗာန်ရနိုင်မှာမလားမရပါဘူးဗျာဘုဒ္ဓကကန့်ကွက်နေလို့ပါလေမရပါဘူးဗျာ gain ဒီတရားမျိုးမနာဘူးယင်ချက်တလောက်တရားအထုတ်ယောဂီတို့ယေကိုဝင်းထဲမှာသက္ကာယဒိဋ္ဌိရှိနေမှန်းတောင်မရပါဘူးဗျာဒါဒိဋ္ဌိရှိမှန်းတောင်မှမသိရင်သူဒိဋ္ဌိဖြုတ်ဖို့လွယ်မလားမရပါအဲ့ဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကသိချာလဲဟောတယ်။အတ္တကရာဆရာနဲ့မဟာတိကာဆရာတို့ကလည်းအသေးချာကြက်ကြက်နနပြောတယ်။နေတတ္တနေစီဝသဘာဝဝိမသနာရှုတဲ့ယောဂီတိသဘာဝသဘောခန္ဓာကိုရှုရမယ်။ဘယ်ခန္ဓာကိုရှုရမလဲလဲ။သဘောခန္ဓာကိုရှုရပါဗျာ။အဲ့တော့ပါဠိတော်ကသိရှင်းနေတော့ဘုရားဟောပါဠိအတိုင်းသာယောဂီတို့မမှားဘူး။သဘာဝနေတတဝိပဿနာရှုတဲ့ယောဂီတိပုံတရံဖော်ပြီးတော့အခုကိစကားလုံးနဲ့နားလည်အောင်ပြောရရင်တရိကံတန်တန်တို့ကြက်ပြဝိုင်းတန်တန်တို့အဲ့ဒါအလုံးဝန်သောတန်တန်တို့ရှင်မျောမျောတန်တန်တို့ဘယ်ပုံတရံမှဖော်ပြီးတော့မရှုရဘူးဟုတ်ပြီနော်အဲ့ဒါကြက်ပြဝိုင်းတန်တန်လေးပုံပေါ်လာပြီဆိုရင်ပုံဖော်ခိုင်းနေပြီဆိုရင်အဲ့ဒီနိနာနေတရားတိဖရာဟောပါဠိတော်နဲ့မသက်ဆိုင်သောချောင်းပြောင်ကြီးစန်းကျင်ပဲဖြစ်သွားပြီလို့ဆုံးဖြတ်ပါဒါဖြင့်အဲ့ဒီပုဂ္ဂိုလ်ပေးတဲ့နိစနစ်ဒီနောက်ပိုင်းဘာတွေလာမလဲဆိုပညာတွေကိုအမျိုးမျိုးစကားလုံးပြောင်းပြီးတော့ပြောသွားလိမ့်မယ်။အဲ့ဒါသူကတော့အဲ့ဒီကနေပြီးတဆင်အဲ့ဒါပညာတွေပြောင်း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 ပြီးတော့မှခေါင်းရှုပါခါရှုပါခြေရှုပါလက်ရှုပါပုံရှုပါပိုင်းရှုပါတဆင်စီရှုပါတပိုင်းစီရှုပါတချမ်းစီရှုပါအဲ့ဒီစကားလုံးအလုံးတို့ဒီဘုန်းကြီးတို့ပိဋကသုံးပုံမှာမပါဘူး။အဲ့ဒါဗုဒ္ဓဝါဒတတိယကိုတည်ထောင်လို့တဲ့ပုဂ္ဂိုလ်တဦးတယောက်ဤစံပြစွာချက်တွင်အပ်သောနိနာနေတရားတစ်ခုလို့သာမှန်ပါပါဘုရားဘုရားဟောမဟုတ်ဘူးအဲ့ဒါကိုယ်အစွဲနဲ့ကိုကျင့်ကျင်ရင်လဲကျင့်ချာဘုရားဟောမဟုတ်ဘူးဆိုတာကိုဘုန်းကြီးတို့ကပြောပြတာကြိုက်ရင်လဲကျင့်တာပေါ့ဒုဒ္ဒဃာဓမ္မတွေကဘယ်ဘာသာဝင်နေတော့ဘုရားဘာသာဝင်ဗုဒ္ဓဘာသာဝင်ဆိုဘသူအယူယူရမလဲဘုရားယူပါဘသူလမ်းစဉ်လိုက်ရမလဲဘုရားလမ်းစဉ်လိုက်ရပါဘုရားကဒီလမ်းစဉ်ဟာမှားတယ်ပယ်ဆိုရင်တို့ကဘာလို့ရမလဲဘုရားကဒီလမ်းစဉ်မှန်တယ်ဆိုရင်ဒီလမ်းစဉ်တို့ကဘာလို့ရမလဲ။ဟောအဲ့ဒီလိုမှတာလဲတို့ဟာဗုဒ္ဓဘာသာကောင်းတယောက်ဖြစ်မယ်လို့ဆုံးဖြတ်နော်။အဲ့တော့ဘုရားကပြောတယ်ပညာတိန်တပတ်တဝါပညာကိုခွာလိုက်။ပညာဆိုတဲ့ပညာခန္ဓာတိယောဂီတို့ဘုန်းကြီးပြောနေတယ်။ကောင်းခါခြေလက်ပုံတရားနေမရှိလားရှိသလား။အဲ့ဒါမျိုးကိုဝိပဿနာမရှိရဘူး။ဒါဖြင့်တို့ဟာတခြားကိုရှုရမှာလားသဘောခန္ဓာကိုရှုရမှာလားသဘောခန္ဓာကိုရှုရမှာဒါဖြင့်သဘောခန္ဓာသည်ပညာလားပရမတ်လားပရမတ်ပါဗျာဒီလောက်ဆိုသဘောပေါက်တော့နော်ဒါဖြင့်ယောဂီတို့ရှုရမယ်ခန္ဓာကလည်းဘယ်နှပါးပါလဲပါပါဗျာအရှုခံတရားခန္ဓာဘယ်နှပါးလဲပါပါဗျာခန္ဓာ၅ပါးကိုကြီးပြသမ်းမှာပါရတယ်လေရူပေပညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးပါလဲ၅ပါးပါဗျာအဲဒီခန္ဓာ၅ပါးကိုဝိပဿနာရှုမဲ့ယောဂီမသိသေးရင်သိအောင်ကြိုးစားဟုတ်ပြီနော်မသိတာကိုသိတည်အောင်အောင်ဟာမဆောင်လိုက်နဲ့ကိုယ်ပဲနစ်နာသွားလိမ့်မယ်လို့မှတ်ပါ၅ပါးပါဗျာမသိသေးရင်သိအောင်ဘာလုပ်ရမလဲကြိုးစားရအ
အဲ့ဒီခန္ဓာ၅ပါးကိုအကျဉ်းချုပ်ရင်ဘာနဲ့ပါလဲယုံနဲ့နာဒါဖြင့်ဝိပဿနာရှုမဲ့ယောဂီတွေအဲ့ဒီယုံနဲ့ခန္ဓာပေါ်မှာပဲရှုရမယ်အဲ့တော့ယုံနဲ့ခန္ဓာကိုရှုမဲ့ဆိုပြန်တော့လေယုတ်ရှုလို့ယုတ်တွေ့ရမှာလားယုတ်ရဲ့ဖြစ်ပျက်ကိုတွေ့ရမှာလားဒီကြမ်းမနာန်ရှုလို့နာန်ကိုတွေးရမှာလားနာန်ရဲ့ဖြစ်ပျက်ကိုတွေးရမှာလားနာန်ရဲ့ဖြစ်ပျက်ကိုတွေးရပါဗျာနာန်ရဲ့ဖြစ်ပျက်ကိုတွေးရကောင်းပြီဒါဖြင့်တို့အားလုံးတက္ကသမားတွေမနေ့ကလည်းပဲသွားလာလှူရှာပြောဆိုရောင်းဝယ်နေတာဟာယောက်ျားမိန်းမတွေလားခန္ဓာနဲ့ပဲလားခန္ဓာနဲ့ပါဗျာအချင်းချုပ်တော့ဘာနဲ့ပါလုံးနဲ့ပါဗျာအခုတရားဟောတရားနာနေတာလည်းဘာနဲ့ပါလဲခန္ဓာနဲ့ပဲနော်ညာအိယာဝင်ရင်လည်းပဲခန္ဓာဘယ်နှပါလဲအချင်းချုပ်တော့ဘာနဲ့ပါလဲဆိုရင်ဒီခန္ဓာကြီးပဲအတိတ်မှလည်းခန္ဓာပစ္စုပန်ကလည်းအနာဂတ်ကလည်းဆိုရင်အတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးလုံးမှာတခြားလားခန္ဓာပဲလားဒါဖြစ်ရင်ဝိပဿနာရှုတဲ့ယောဂီသည်အတိတ်အနာဂတ်ပစ္စုပန်ဆိုတဲ့ကာလ၃ပါးမှာဖြစ်တဲ့ခန္ဓာဘယ်ကာလမှာဖြစ်တဲ့ခန္ဓာကိုရှုရမှာလဲမင်းရင်ပစ္စုပ္ပန်ခန္ဓာကိုရှုရမယ်ဘယ်ခန္ဓာကိုရှုရမလဲပစ္စုပ္ပန်ခန္ဓာကိုရှုရမှာပါဗျာအဲ့တော့ပစ္စုပ္ပန်ခန္ဓာကိုရှုရမယ်ဆိုတာကိုဘုန်းကြီးတို့ပါဠိတော်ကဘာပြောသလဲပစ္စုပ္ပန်နိစ္စယောဓမ္မတတတထဝိပတ္တိတထတထဒေါဒဝိပဿနာရှုမယောဂိတိပစ္စုပ္ပန်နိစ္စပစ္စုပ္ပန်တဲ့တဲ့မှာပေါ်လာတဲ့ခန္ဓာ၌တလျင်ပတ္တတေရှုမယဤဣတိတ္တမတို့ကြောင့်ဝိပဿနာဝိပဿနာမြည်ဤဝိပဿနာရှုတဲ့ယောဂီသည်အတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးလုံးမှာဘယ်ခန္ဓာကိုရှုရမလဲဘုန်းကြီးပါဠိမရွတ်ချင်ပါဘူးသို့တော်လည်းပဲပါဠိမရွတ်ဘဲနဲ့ပြောရင်မဟုတ်ကရန်တုတ်နေတာပါကွာလို့ပြောမှဆိုလို့ဒါပါဠိတော်ဒီနဲ့ထောက်ခံချက်ယူထားတဲ့အိမ်လုံအောင်လို့မှတ်နော်ဘုန်းကြီးတို့တခြားနေရာမှာပါဠိမရွတ်တာအကြောင်းမဟုတ်ဘူးယောဂီတို့အဲဒီဝိပဿနာအလုတ်သင်အလုတ်ပေးပေးတဲ့နေရာကြလို့ရှိရင်ဘုန်းကြီးတို့ဒီအထောက်အထားတွေမပါလို့မရဘူး။တခြားရမ်းလုတ်တယ်လို့ထင်နေမှလည်းဆိုရသေးတယ်။ဒါကြောင့်အခုပါဠိတော်ရွတ်တယ်ဆိုတဲ့ကပါဠိတော်ဆိုတဲ့ကတော်ပါရင်အဲ့ဒါဖရာကိုတော်တိုင်းပြောတော်မူတယ်ဟောတော်မူတဲ့ပါဠိလို့မှတ်နော်။သစ္စာယောဓမ္မတတတတဝိပတ္တိတတတတတတဝိပဿနာရှုတဲ့ယောဂီသည်ပစ္စုပန်နိစ္စပစ္စုပန်တဲ့တဲ့မှာပေါ်လာတဲ့ယောဓမ္မအကျင့်သဘောခန္ဓာ၌တည်းပတ္တိရှုမယ၏ဣတိတတမတို့ကြောင့်ဝိပဿနာဝိပဿနာမြည်၏ဒါဝိပဿနာရှုတဲ့အခါကျတော့ရှေးဘဝရှုပါနောက်ဘဝရှုပါလို့အဲ့ဒါရှေးဘဝတွေနောက်ဘဝတွေရှုခိုက်နေပြန်ရင်အဲ့ဒါလွဲပြီရှေးဘဝဆိုတာကအတိတ်နောက်ဘဝဆိုတာကအနာဂတ်ဘုရားကပြောတာကပစ္စုပန်တဲ့ထဲမှာပေါ်လာတဲ့ခန္ဓာမှာပဲရှုရမယ်။အခုတော့ရှေးဘဝတွေနောက်ဘဝတွေရှုခိုင်းပြီဆိုကြတဲ့ကောကအေးရှေးဘဝကိုပါဖြစ်ခဲ့တယ်လဲလူဖြစ်ခဲ့သလားနတ်ဖြစ်ခဲ့သလားမြမဖြစ်ခဲ့သလားကိုယ့်ရဲ့ဘဝဖြစ်စဉ်ကိုပြန်ပြီးတော့မှတန်တမှန်းဆကြည့်စမ်းဆိုပြီးတော့ကလာအဲ့ဒါအတိတ်ကိုရှုခိုင်းတာလည်းပဲတခြားလားပညာပဲလားဒီဘဝကသေပြီးအနာကဘာဖြစ်မယ်ဆိုတာကိုကြိုတင်သိရအောင်လို့အနာဂတ်ကိုမှန်းဆကြည့်စမ်းပါဆိုတော့မှအဲ့ဒါကြည်ကိုင်းနေတာဒီလည်းပဲပရမတ်ကိုကြည်ကိုင်းတာလားပညာကိုကြည်ကိုင်းတာလားပညာကိုကြည်ကိုင်းတာပါဗျာဒါပြန်အဲ့ဒီကြည်နည်းဟာလဲဝိပဿနာလမ်းစဉ်ကနေပယ်ကကြည်လိုက်လို့ရှင်ဝိပဿနာနေပယ်မှာတွက်ကြည့်မယ်ဆိုရင်အဲ့ဒီလမ်းစဉ်အဲ့ဒီကျင့်စဉ်ဒီမှန်သလားမှားသလားမှန်ပါဗျာယောဂီတို့ရေဘာကြောင့်မလို့ဘုန်းကြီးကအမားတွေကိုအရင်ပြောနေပါလိမ့်မလို့လို့မေးရဒီလိုမှပြပြတန်တာပါဠိတော်အထောက်တာရကတွေနဲ့မှမြန်မာလိုမြန်မာစကားမြန်မာနားနဲ့ပြပြပြင်းပြင်းပြောမသွားရင်ဝိပဿနာနယ်ပယ်မှာအတုအယောင်တွေနဲ့ဝါတတာလုံနေကြတာတွေလည်းအများကြီးမရှိလားရှိလားရှိပါရဲ့ဗျာဒါကြေးဘုန်းကြီးကဒါမျိုးရှင်းပေးမသွားဘူးဆိုရင်မရှင်းပေးဘူးဆိုရင်ယောဂရုစစ်တာမှန်တာကိုပဲပြောသွားမယ်မှားရွေးနေတာကိုမပြောရင်ဘုန်းကြီးတို့တပည့်တွေအမှားနဲ့အမှန်ကိုခွဲနိုင်မလားခွဲနိုင်ပါဘူးဗျာအမှန်တရားဘယ်လောက်တိတိဘေးဒီကောင်းနဲ့တွေ့သွားလို့ရှိရင်အမှားကိုကျွလွန်နိုင်တယ်အဲ့တော့ဒါအမှားပါလားလို့မြန်တင်မထားလို့ရှိရင်အဲ့ဒီအမှားကိုအဟုတ်ကြီးတင်ပြီးကျင့်ရင်ကို့အတွက်မနစ်နာလားနစ်နာမလားနစ်နာပါဟင်သမဲ့ခန္ဓာဒီအထဲခန္ဓာလားသဘောခန္ဓာလားသဘောခန္ဓာပါဗျာသဘောခန္ဓာပေဒီအတိတ်အနာကပစ္စုပ္ပန်ကာလ၃ပါးလုံးမှာသဘောခန္ဓာတွေကပေါ်တတ်တော့ဘယ်ကာလမှာပေါ်လာတဲ့သဘောခန္ဓာကိုရှုရမှာလဲပစ္စုပ္ပန်ခန္ဓာ
How that Bissau Pam Kalama bought at the Bokanda? I took out your year. Bissau Pam the Bokanda. You're about a lay. Come here. Yoga do point on my Dagaran Tayana, Daya Taina, Kanda Nava, a chincho to Banabale. Come here, Yonena. I don't know my yoga, shooing level, Yokuya Mala, Yoya Chipiella. And Nango shooing land, Nantuya Mala, Naya Chipiella. Then I didn't do a sugar and Diana, a shunyan, Kapung, Dwaja, no? Then let me a local in at Dwaja, Mazo, so that a Kaja do. Yoga do point to Kana Gorama, Daji Banabashi le. Ara daji leba la patu ite to apo wayo daji leba ara daji leba ra ma poju lo taya le tai lai da datta kunna da ku towe tikai da aka ja da kana ko da ma taya le tai ne ne pu re e re lout da ngain ne taung ne tin ne so da tabo taya le ri ya da chin ne kai te khe re so da a chang tai sai yin ma paw la paw la paw ba ya ara nago re ka shi da la a chang tai sai ma paw da la paw ba ya alo a chang tai sai ma paw la da di tacha la phaw pyan na la ครับญาณเมเมญาณเมเมยอกรุยาราลีปอลายินบาผิดดาแลครับเดี๋ยวเอาหน่าลีปอลายินจินาลีปอลายินอ่าถ้าขันธ์ญาณยกแต่แหละยกล่ะพี่เนาะเอ้คุณน่ะก็ปาลีลุยเปียวลุน้ําไม่เลยรู้สรว่าพ่อนี่ลักษณะเอออะไรปาลีโกขันธ์เนี่ยแท้ไล่ไปล่ะเอ้ปันไล่ปาลีเนี่ยขันธ์เนี่ยตะด้วยเรปริยัติเนี่ยปฏิปัตติเนี่ยตะด้วยเรผิดตัวอ๋อพ่อนี่เจตสุสัตว์นี่พี่ครับเนี่ยยอกรุยาราลีปอลายินบาผิดดาแล เออถ้าผ่องเปลี่ยนได้ลูกกูอ่ะญาติมาหลุตีเนี่ยเออผ่องเปลี่ยนป่ะดาก็เบิกป่ะมาแล้วครับเออถ้าเป็นยาลายินบาผิดดาแลครับเอาลายินจีนลายินเอาลายินผ่องเปลี่ยนน่ะเออดิผ่องเปลี่ยนละได้เตยาลีนี่อ่ะจริงๆปูราเอรละุตันญินน่ะต้องน่ะตินน่ะลีปอลายินผ่องเปลี่ยนน่ะหุบพี่เออผ่องเปลี่ยนดาหางาละยุคเตยาล่ะครับอ่าถ้าจังพยาก็เลยเปล่าดิลิ รูปปฏิติรูปังรูปปฏิผ่องเปลี่ยนตะอิอิติตตมะทุจังรูปังยุ่งมีผ่องเปลี่ยนดัดต่อจังบาเตยะได้แลรูปเปลี่ยนได้เปลี่ยนปูลายินบาเตยะรูปเปลี่ยนเฮาแต่ลุกตัวยังงอรูปเปลี่ยนจีนลายังงอรูปเปลี่ยนออกลายังงอรูปเปลี่ยนครับเนี่ยจีนไล่ต่อยุคเตยะลุตากูก็เปล่าอ่ะนะจีนไล่ต่ออะไรยุคเตยะเลียลิอแท้นี่เนี่ยปอลาดาล่ะตบอลีล่ะตบอลีครับงายะตบอลายุคยะตบอลา ยาจำไม่มาปกติตะตวายะตะบอลายกยะตะบอลาครับเพราะมันเนี่ยก็ปูดาเอรากูอกุชุจินโลยามล่ะยามครับอกุผ่องเปลี่ยนน่ะกูอกุผ่องเปลี่ยนน่ะกูครับเนี่ยสิ่งเนี่ยอกุปอตวาดากูอ๋อถ้าผ่องเปลี่ยนน่ะบาล่ะอกุตีดากูอกุชุได้เลยขอได้ครับเนี่ยผ่องเปลี่ยนดาหางาล่ะขันดาล่ะครับอะเทล่ะตะบอลีล่ะตะบอลีครับครับเนี่ยบาขันดาแลตะบอลีครับเอาแต่บาขันดาแล มันก็ปอล่ะอกุล่ะอกุสุรากาปิสุปังอกุสุรากาปิสุปังครับสิ่งเนี่ยปอล่ะรากาขันธ์สิ่งเนี่ยปอล่ะรากาครับบาขันธ์ล่ะปิสุปังขันธ์บาขันธ์ล่ะปิสุปังขันธ์อะไรตัวใจล่ะถ้าบ่นี่บาเป้เนี่ยแหละไม่รออสุกังเป้นี่ล่ะอสุกังน้าแหละมาเนาะก็อสุญญังก็ไล่ลงยาม อสุกรรมติอสุญญะไล่ลุยามล่ะครับครับเนี่ยวิปัตตนาอสอานาปานะอะแล้วเลสุราแลยุคเตยนาติยะบ่ได้ยะแลครับเนี่ยนกุปองสัตว์ไล่ดอนาติยะมาโตวินลาดอตบอเลยบ่ใช่อูล่ะครับอะแล้วโตนี่ดาอะเทลาตบอลีล่ะบ่ใช่อะดาเพิ่นไอ้ขันธ์บาขันธ์แลตบอขันธ์บาขันธ์แลมันเนกะชูแกไส้แกดาอกุชุจินลุยามล่ะครับอกุชูดาไส้ดากูอกุชุยามา ถ้าเป็นชูไล่ได้เฉยมาไม่ตูล่ะตูล่ะตูนี่ล่ะฮะบดุยะตบอแหละตูครับตูมันตีนี่ล่ะกะไม่ตูครับลุกตัวล่ะกะลุกไม่ตูครับลุกมันตีไล่ดากะไม่ตูครับสึกเนี่ยปอตัวล่ะกะลุกไม่ตูครับปอมันตีไล่ดากะไม่ตูครับเอจิ้นชุบดอกบาเนี่ยบาแหละตูไม่ได้ครับถ้าเป็นยกกระดูกปูลาดาแล้วตบอตีดากะแล้วตบอครับถ้าเป็นตีดากะตะชาละนันตยาล่ะไม่ตูครับแล้วยกกระดูกบาลุกนี่จะแล้ว ก็กูเตียนนำมันตีลาครับพี่อาจารย์ครับบ่มีสิโลแลครับพี่นี่แหละตบอดอครับยอกจาตบอแม่มตบอลานันเยตบอลาครับนันสุดาปกโกตระวาลาขันธาลาครับเอริขันธาดิตีนี่แหละตบอนี่ดิอแท้ขันธาลาตบอขันธาลาครับ
ဘုရား။အဲဝိပဿနာရှုတဲ့ယောဂီဒီဘယ်ခန္ဓာကိုရှုရမလဲ။သဘောခန္ဓာဒီပညာလားပရမတ်လား ပရမတ်ပါဘုရား။ဒါပြန်ရှင်ကနေတုတ်ကနေရစ်ကနေမှွားကနေဖြတ်ကနေဝင်လေဝင်နိုင်ထွက်လေထွက်တိုင်းတိုးဝင်နိုင်တိုးထွက်တိုင်းအေးခန္ဓာကိုယ်ရဲ့ပေါ်လာတဲ့သဘောတရားလေးတွေကိုတိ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 နေရင်အေးဒါအထဲခန္ဓာမဟုတ်သဘောခန္ဓာကိုတိနေတာဖြစ်လေတော့ကြောင့်အဲ့ဒီချိန်လုတ်ကနေဆိုဩဒါဖောက်ပြန်တာပဲလို့တိလိုက်လို့ရှိရင်ငါပူတယ်ငါအေးတယ်ငါလုတ်တယ်ခေါင်းပဲခါပဲခြေပဲလက်ပဲဆိုတာလာပါအောင်မလားလာပါဘူးဗျာပညာကွာတာမှန်ပါဗျာဘာကွာတာလဲပညာပါဗျာပညာကဘာဖြစ်လို့ကွာသွားတာလဲမေးတော့ပရမတ်ပေါ်မှာညံရောက်လို့မှန်ပါဗျာဘယ်ပေါ်ညံရောက်လို့ပါလဲပညာပေါ်မှာညံရောက်လို့ပါဟုတ်ပြီဒါကြောင့်မလို့ပရမတ်ပေါ်မှာညံရောက်ရေယောဂီတို့ရေပရမတ်ကိုအမှန်တိုင်းတွေ့လာမြင်လာပြီဆိုရင်တိလိုက်တာကညာတာတိလိုက်တာကတိလိုက်တာကတိလိုက်တာကညာတာခက်ကောင်းပြီတဲ့ဒါဖြင့်ဒုဒကဓမ္မတွေတိလိုက်တာကညာတာအဲ့တော့ရှင်ကလေးဆိုပူလိုက်ပြီဆိုရင်ပူသွားတာတခြားလားဖောက်ပြန်တာလားဖောက်ပြန်ပါဘုဖောက်ပြန်တာဘယ်သူတော့ရုပ်ပါဘုရားဟုတ်ပြီဟုတ်ပြီဖောက်ပြန်တာဘယ်သူတော့ရုပ်ပါဘုရားညနေရှင်းအောင်တာနော်တရားလေးတိုင်းနဲ့ပူရာအေးတာလောက်တညင်တာလေးကိုကအဲပရမစားထိုင်ငါသားတော့နာတိပြဝင်လေးတိတွက်လေးတိထုံမတစီတိုးဝင်တာလေးတိလိုက်တိုးထွက်တာလေးတိလိုက်တိနေနော်အဲ့လိုတိနေရင်ကနေတနည်းကလှုပ်ကနေဆိုရင်မဖြစ်တာလေရှင်ကနေဆိုရင်ရတာလေးပေါ်လာရင်ရှင်တာလေးပေါ်လာရင်ဖောက်ပြန်တာဘယ်သူတော့ဖောက်ပြန်တာဘာတရားလဲအဲ့ဒီရုပ်တရားလေးကလည်းရောက်ကအဲပရမစားထိုင်ငါသားတော့နာတိပြဝင်လေးတိတွက်လေးတိထုံမတစီတိုးဝင်တာလေးတိလိုက်တိုးထွက်တာလေးတိလိုက်တိနေနော်အဲ့လိုတိနေရင်ကလည်းတနည်းကလှုပ်ကနေဆိုရင်မဖြစ်တာလေရှင်ကနေဆိုရင်ရတာလေးပေါ်လာရင်ရှင်တာလေးပေါ်လာရင်ဖောက်ပြန်တာဘယ်သူတော့ဖောက်ပြန်တာဘာတရားလဲအဲ့ဒီရုပ်တရားလေးကလည်းရောက်ကတော့အထဲလားသဘောလေးလားဟုတ်ပါပါဗျာငါ့ပြန်ပေါ်လာတဲ့သဘောလေးကလည်းပုဂ္ဂိုလ်တရပါလားခန္ဓာလားခန္ဓာပါဗျာဘာခန္ဓာလဲသဘောခန္ဓာအမျိုးမျိုးလက်ပြောတာနော်ဟုတ်ပါဗျာဒါပြန်ရုပ်လို့တိတိခန္ဓာသဘောခန္ဓာလို့ပဲတိတိပြီးတော့ဖောက်ပြန်တယ်လို့ပဲတိတိဟုတ်ပြီနော်အဲ့တော့တရားလေးတိုင်းနဲ့ပူရာအေးတာလွတ်တက်ညင်တာတောက်တာတင်းတာလေးပေါ်လာရင်ကွယ်ကွယ်ဝဲလာထင်နေရှားရှားလားထင်ရှားပါဗျာဒါပြန်ထင်ရှားလို့ဘာတရားလဲသက္ကာယတရားတန်တော့ကာယောသက္ကာယောထင်ရှားလို့ဗတရားသက္ကာယပါဗျာဒါဖြင့်ယောဂရုဖောက်ပြန်တာကသက္ကာယဖောက်ပြန်တာကသက္ကာယပါဗျာအဲ့ဒါဩဒါဖောက်ပြန်တယ်လို့သိလိုက်တဲ့အတွက်ကြောင့်မလို့ငါပူတယ်လို့ယူအောင်မလားယူပါဘူးဗျာငါရားတယ်လို့ယူအောင်မလားယူပါဘူးဗျာငါကျင်တယ်လို့ယူအောင်မလားယူပါဘူးဗျာဘယ်သူ꽈သွားတာလဲယူပါဘူးဗျာအရင်တော့ကတော့ရားရင်ဘယ်သူရားတာလဲသက္ကာယပါဗျာဒါဖြင့်ရားတာကဗတရားသက္ကာယပါဗျာဟမ်သက္ကာယတရားຢາດາກະບາຕຍາເດມັນເດດທີ່ສະກະລົງປາລາບີ້ລະສະກະລົງປ້ອງມາບີ້ຍໍກິໂຕຢາດາກະບາຕຍາບາພິລຸຕັກກາຍາລຸບອກດາແລ້ວເຮົາຕະລິຢານີ້ຕົງກະບໍ່ທິນຊາຫູຫຼາອະເທລາອະເທອີ່ນີ້ແນ່ທິນຊາດາຫຼາຕະບໍລີ້ອີ່ນີ້ແນ່ຫຼາປູລາຍແລ້ວບໍ່ທິນຊາຫູຫຼາອະເທອີ່ນີ້ຫຼາຕະບໍລີ້ຫຼາຕະບໍລີ້ຕະບໍລີ້ຫມົດບາຕຍາအဲ့ဒါကိုငါရတယ်လို့ယူလိုက်တော့အယူမှန်လားအယူမှားလားအယူမှားပါဗျာအယူမှားတာဘယ်သူတော့ရတာကငါရတယ်လို့ယူလိုက်တာကသက္ကာယနဲ့ဒိဋ္ဌိနဲ့ပါသက္ကာယဒိဋ္ဌိပါဗျအခုတော့ယောဂီတို့ရေဆရာကောင်းတမန်ကောင်းစီကနိနာနိတယလေးရပိတကလသင်္နန်းကခြေပွန်တာတော့တရားလေးထိုင်နေရှင်ကနေပူလိုက်ရင်ဩဒါဖောက်ပြန်တာပဲဟုတ်ပြီနော်ရှင်ကနေပူလိုက်ဩဒါဖောက်ပြန်တာပဲလို့သိလိုက်လို့ရှင်သိလိုက်တာကညာတဒါကြမ်းမတိလိုက်တာကသာသာပါဗျာမမတိလိုက်တာကသာသာပါဗျာတိလိုက်တာကညာတအဲ့လိုဟောဒါဖောက်ပြန်တာပဲလို့တိလိုက်တာကိုစာလို့သုံးတော့ညာတစာလို့သုံးတော့ဗာလဲလေသာသာပါဗျာမြန်မာလို့ပြန်လိုက်တော့တိချင်းမြန်မာလို့ပြန်လိုက်တော့တိချင်းပါဗျာဘသူကိုတိတာတုံးလို့မေးတော့အရှုခံကိုတိတာဘသူကိုတိတာလဲသာသာပါဗျာဒါပေအရှုခံဆိုတာဘမပေါ်တာလဲဒါပြန်ရှင်ကနေမှွားကနေရစ်ကနေစစ်ကနေပေါ်လာတာဘာတွေတော့အရှုခံနေဘာတွေတော့ဒါပြန်ပူတာအေးတာလှုပ်တာညင်တာတောက်တာတင်းတာပေါ်လာရင်လဲဘာတရားတွေလဲညံနေရှင်းရှင်းနာနော်အဲ့တော့ရှင်ကနေပေါ်လာအော်ဒါဖောက်ပြန်တာပဲလို့တိလိုက်တာကညာတတိလိုက်ပြီနော်အဲ့လိုတိလိုက်တဲ့ဒါဖောက်ပြန်တာပဲလို့တိလိုက်တဲ့အတွက်
nga ya de nga pu de nga ao ne nga shu de nga sai de nga lut de nga nyin ne nga taw ne nga tin ne nga na de nga ao ne lo yo ma la bdu pyauk da ba le bdu ko a man ti pi do ma de ti ga pyauk da do me do khan da ko a man ti lo bdu ko a man ti da le da bian phao pyan de lo khan da ye phao pyan mu tabo ko a man tai ti lai da ga nya da Hello, how many number look? Till I get a chain, but who took Barale? But who go TV or Pilta Lamido? Canago, a man, Tilo, Pilta. Joe Barale? Canago, a man, Tiraga, Nyata. At a Dodi, Dedigo, Pay Lightaga, Pancha Lightaga, Tulai Daga, Prenya. Dedigo, Panchavi, Tulai Daga, Canago, Pop Yanelo, Tilai Daga, Dedigo, Pay Lightaga. Kanda go sing na bula, pop ya na belu tilai daga. Hari dedi go pelai daga. Kau lai san? Hari nyata perinya ne, pop ya na go tibi doma. Ba dedi go cuta le meye, tekaya dedi go cuta. Ba dedi cuta le. Tapi kau ye kaya, cie le ya mama kue le poku tu, tekaya dedi tu bu lue mela. Ha, aku cuma tadi caca sini sasa hora doma. มันแน่จู้ซาบิไม่ย่าดาเนาะไม่เปียวไปเนี่ยนี่ยกรู้เยดาမျိုးติโหลွယ်มะล่ะไม่ย่าดาดาริจู้ติเนี่ยเสียมะโลตะยาตาแท้อลุโลติลาเลยมะโอ้วีบาติเยตะยาอะตวยเนี่ยขันธาโกทูๆๆเนี่ยอมันตันติสสาผ่องไปတော့ปัญญาปรมะกั่วๆเปียวๆเนี่ยติสสาโกทูๆๆเนี่ยทุบอกติไหนน่ะโลกมันน่ะမျိုးပဲရှိတယ်ဘုန်းကြီးပြောပြီးပြီတမ္မာတမ္ဗုဒ္ဓဆိုတဲ့ဖယားကြီးเนี่ย ပိစေကဗုဒ္ဓဆိုတဲ့ဖယံငယ်ဒီနှမျိုးပဲရှိတယ်ဟုတ်ပြီနော်အဲ့တော့ယောဂီတို့ကတမ္မာတံဗုဒ္ဓဖယားလောင်းနေလားမဟုတ်ပါဘူးဗျာပိစေကဗုဒ္ဓဖယားလောင်းနေလားမဟုတ်ပါဘူးဗျာအဲ့တော့ကိုယ့်ကိုသူများကနေရောင်ပယောင်နဲ့မင်းတို့ဒါတွေအလကားကွာနာကြီးခံပြီးတော့အာယုံရှုပ်ခံပြီးတော့သွားနာနေတယ်ထိုင်ပြီးတာပဲကျွန်တော်တို့ကတမ္မာတံဗုဒ္ဓလောင်းနေမဟုတ်ဘူးလို့ပိစေကဗုဒ္ဓလောင်းနေ
ဗျာ။ဒါပြင်ဒုရကဓမ္မတွေဒါမတည်တင်မလားတည်တင်လား။ဒါပြင်ယောဂတို့ကြီးဖောက်ပြန်တာကိုဒါဖောက်ပြန်တယ်လို့ရှင်ကနေပုဒ်တာဖောက်ပြန်တယ်လို့သိလိုက်တာကညာတာ။အဲ့ကြတော့ဩငါရတယ်ငါပူတယ်ဆိုတော့อยู่ပါအောင်မလား။ပါပါဗျာ။ဘသူကိုဖြုတ်လိုက်တာလဲ။ဒါပြင်ဒိဋ္ဌိကိုပယ်လိုက်တာကပရိညာ။ဒိဋ္ဌိကိုဖြုတ်လိုက်တာပိုင်းခြားလိုက်တာကဘာကိုထောက်တွေ့လို့လဲခန္ဓာကိုထောက်တွေ့လေထောက်ပြန်တာငါလားခန္ဓာလားခန္ဓာကိုညံနဲ့ထောက်တွေ့လိုက်တာနဲ့ဘယ်သူကွာသွားတာလဲဒါဖြင့်ခန္ဓာကိုဖောက်ပြန်တယ်လို့သိလိုက်တာကဟာဒိဋ္ဌိကိုပိုင်းခြားလိုက်တာကပေါင်းလိုက်စမ်းဒါဖြင့်ခန္ဓာကိုအမှန်တိုင်းဖောက်ပြန်တယ်လို့သိလိုက်တာကထက်ကထက်ကပြောနေတာတရားရှေ့မတွန်းနိုင်လို့လားကြေပွန်အောင်လို့လားဒါဖြင့်ယောဂတို့တရားလေးတန်နေနဲ့ဖတ်ကနေဆိုဩတာဖောက်ပြန်တာပဲလို့ទីလိုက်တာကမှန်ပါဗျာတကယ်ទីတဲ့အချိန်မှာငါရတယ်လို့ယူသေးလားမှန်ပါဗျာဘယ်သူကိုပိုင်းခြားလိုက်တာလဲမှန်ပါဗျာဘယ်သူကိုပိုင်းခြားပြီးဖယ်လိုက်တာဗာတယ်လေပရိညာပေါင်းလိုက်စမ်းမှန်ပါပရိညာပါဗျာရှင်းပြီနော်မှန်ပါဗျာကဲကောင်းပြီနောက်တစ်လုံးတုပ်နောက်တစ်လုံးတက်လိုက်တဲ့အခါကျတော့ယောဂတို့ရေတေတံเยวะธรรมนันตัมเมญะลักขณันอารโปตวะตัมเมญะลักขณันอารโปตวะลักขณารมณิกวเตนะวิปัตตนาญัณนันปัญญาตีรณะปริญญานามะเด้ถ้ากะบ่าวจิโนกิงคาวิตรณะวิทุฏฐิเมกะเมกะญาณตัตนะวิทุฏฐิเยปริญญา3มากัมมะละเด้ถ้าปริญญาปาลีดอโลมัดปะเนาะเตตุเยวะธรรมิเตตันเยวะธรรมนันအဲ့တော့ပေါ်လာတဲ့အဲ့ဒီတရားကလေးဖောက်ပြန်လာတဲ့တရားလေးပြောတာအဲ့ဒီဖောက်ပြန်လာတဲ့တရားလေးကပေါ်လာကြတဲ့ကောကပြီးမြဲဖို့ပေါ်လာလားပြတ်ဖို့ပေါ်လာလားသိချာနာနော်သိချာနာနော်ဒါဖြင့်ရှင်ကနေပူလာရင်လည်းပဲအမြဲတမ်းပြီးမြဲဖို့ပေါ်လာလားပြတ်ဖို့ပဲလားပြတ်ဖို့ပါဗျာဒါဖြင့်ယောဂတို့ပူတာအောက်တာလှုပ်တာညင်တာတောက်တာတင်းတာလေးခန္ဓာမှာပေါ်ဘူးရဲ့လားပေါ်ဘူးတယ်အဲ့တော့ပေါ်လာတဲ့အဲ့ဒီပူမှုအေးမှုလှုပ်မှုညင်မှုတောက်မှုတင်းမှုကျင်မှုကိုက်မှုခဲမှုရှုမှုဆိုင်မှုတုံးမှုခွင့်မှုဝိမှုဒီတရားလေးတွေဟာတည်မြဲတယ်လေညာယောဂီတို့မြင်မှုသလားမြင်ပါဗျာဒါဖြင့်ရှင်ကနေပူပြီးတာနဲ့ဘာဖြစ်သွားလဲမြင်ပါဗျာဒါဖြင့်သူပေါ်လာတာဘာလို့ပို့လို့မြင်ပါဗျာ
ာပြတ်ဖို့ပေါ်လာတာဆိုတော့ကမြဲတဲ့တရားလားမမြဲတဲ့တရားလားမြဲတဲ့ပါဗျာဒါဖြင့်ရှင်ကနေပေါ်လာတာကအနေဆာပေါ်လာတာပါလေအနေဆာပါဗျာဒါဖြစ်လို့သူ့အနေဆာလို့ပြောတာလည်းမေတော့ဖြစ်ပြီးပြတ်မှာတေချာလို့ပြတ်သွားပြီမဟုတ်သေးဘူးနော်ပေါ်လာတာကဖြစ်ပြီးပြတ်မှာတေချာလို့ဒါဖြစ်ပြီးပြတ်မှာတေချာလို့ပါလေအနေဆာပါဗျာတေချာမတေချာမဒါဖြင့်ရားရလေးပေါ်လာရင်လည်းဟုတ်ပြီကျင်နာလေးပေါ်လာရင်လဲကျင်နာပါဗျာအောင်းနာလေးပေါ်လာရင်လဲကျင်နာပါဗျာဘာဖြစ်လို့သူ့ကိုအနေစာလို့မှတ်ခိုင်းတာလဲကျင်နာပါဗျာရဲရဲဖြစ်ရဲရဲဖြစ်မှတ်နေဘာကြောင့်အနေစာလို့မှတ်ခိုင်းတာလဲကျင်နာပါဗျာဟာပို့ပြီးတော့အင်္ဂုတ္တပါဠိတော်ကတာရကလေးနဲ့ထောက်ချဆုံးအဲ့တော့အင်္ဂုတ္တပါဠိတော်ကလည်းဘာပြောတယ်လဲဣဒ္ဓဘိက္ခဝေအရိယသာဝကောရူပသမိံပိအနေရူပသမိံပိဝေဒနာယရူပသမိံပိစိတ်ဓာတ်သမိံပိဝေဒနာယသုအနိစ္စ ानु ပါတိအနိစ္စသိဉ္ဇီအနိစ္စပတိသံဝေတိသတ္တံသမိတံအဘောကိဏံစေတသာတိမုစ္စမာနောပညာယပရိယောဂာမာနောပောအာတဝနံခယအနာတဝံစေတောဝိမုတ်တိပညာဝိမုတ်တိဒေဝဝဓမ္မေပဝတ္တိဒီကနေ့ပေးတဲ့နိနာနိတရားတွေဟာယောဂီတွေအင်္ဂုတ္တပါဠိတော်ကလည်းပါတယ်မဟာတတိတံပါဠိတော်ကလည်းပါတယ်သံယုတ်ပါဠိတော်ကလည်းပါတယ်ဝိသုဒ္ဓိမေအထက်ကရကလည်းပါတယ်ဝိသုဒ္ဓိမေမဟာတိကာကလည်းပါတယ်ဓမ္မသင်္ကနီပါဠိတော်ကလည်းပါတယ်အဲ့ဒါတွေအကောင်လုံးစုပြီးတော့မှယောဂီတို့ကိုသဘောပေါက်စေချင်လို့ကျေးဇူးဆက်နေတယ်လို့မှတ်ပါအဲ့တော့ယံဟောနေလိုက်လို့ရှိရင်ယောဂီတို့ဝိပဿနာလမ်းကြောင်းလွဲသွားလို့ရှိရင်အလွန်စိုးရင်စရာကောင်းတယ်နော်ဒါကြောင့်ပညာပရမမကွဲဘူးဆိုလို့ရှိရင်ယောဂီတို့ဘာကြီးဘွဲ့ထမ်းနေနေဒါကြောင့်ကျေးဇူးရှင်သင်္ပိတုဆရာပြားကြီးပြောတယ်ဒုဒကာဓမ္မတွေပညာပရမမကွဲအလွန်ကြောက်စရာကောင်းတယ်စိုင်းပုတ်ကြီးလေးကြောက်ရတယ်စိုင်းပုတ်ကြီးလေးစိုင်းပုတ်ကြီးလေးဆိုဘာပြောရလဲသိလားနာမည်ကြီးလေးကြောက်ရတယ်လို့ပြောတာအဲ့ဒါနာမည်ကြီးလေးကြောက်ရတယ်ပဲနာမည်ကြီးလာပြီးဟဲ့ဆိုသတိတာထားတော့အဲ့ဒါသူကနာမည်တွေဝိတ်တွေဘွဲ့တွေနဲ့ထမ်းပြီးတော့မှတွေ့တော့မှာလားအဲ့တော့တို့ကလည်းကိုယ်ပိုင်ဉာဏ်ကားဖြစ်တာသူပြောတာဟုတ်ထင်ပါရဲ့ဟုတ်ထင်ပါရဲ့လိုက်ရောတာဒါကြောင့်မလို့ဘုရားရှိကိုတော်မြတ်ကြီးကလည်းဟောတာသမဏောနောဂုရုဣတိမာဂနိဋ္ဌအင်္ဂုတ္တပါဠိတော်တတကနိပါကလာမတော့သိကြဟောသွားတယ်အဲ့တော့သမဏောငါတို့ကိုတရားပြပေးတဲ့ဆရာပဲဓမ္မရံဒီဆရာတော်ပဲဆိုပြီးတော့သူပြောတိုင်းလည်းမယုံနဲ့ဟွန်းဒီလိုဘာသာပြန်မှရှင်းတာသူများဘာသာသွားပြန်လို့ဖြစ်ဘူးကိုယ့်ကိုယ်ဘာသာပြန်မှသမဏောငါတို့ကိုကမ္မထာနိနာနိတရားပြပေးတဲ့ဓမ္မရံဒီဆရာတော်ယဟန်ပဲဆိုတော့မှကျုပ်ပြောတိုင်းလည်းပဲပါတယ်လေမယုံနဲ့မာဂနိဋ္ဌမယုံနဲ့တဲ့ဟုတ်ပြီနော်ဒါပြန်ဓမ္မရံဒီဆရာတော်ဥတုဏ္ဏပြောတိုင်းလည်းမယုံနဲ့ဒါတဲ့တဲ့ပြောတာဂုရုဆိုတာလူဆရာကိုပြောနေတာအဲ့ဒီဂုရုကြီးပြောတိုင်းလည်းမယုံနဲ့ဒါပြောတာဗျဘုန်းကြီးဘာသာပြန်တာမျှတရဲ့လားဒါကြအလကားနေအဂုရုဂုရုဆိုရင်စွဲနေတဲ့လူကလည်းအဲ့ဒါဒုက္ခလာတာ။တွေ့လိုက်တဲ့ဒုက္ခပဲဒုစရာတွေ့ပဲဟာလို့အောင်းမင်းနေဦးမှာ။ဘုန်းကြီးကစွဲပြောတာမဟုတ်ဘူးတမနောနောဂုရုဣတိမာဂနိဋ္ဌပါဠိကတိုက်ရိုက်ရှိနေတာ။ဂုရုကိုဂုရုလို့ဘာသာမပြန်တော့ဘာနဲ့ဘာသာပြန်ရမှာလဲ။ဂုရုဂုရုလို့ပဲဆိုရမှာပေါ့ဟိုမှာပါဠိကလည်းဂုရုပြလို့ဒီကလည်းဂုရုဂုရုဆိုတာမြန်မာလိုပြန်ရင်တရားပြတဲ့လူစရာတဲ့ဗျ။ဟောဂုရုဆိုတာဗါတယ်လေ။တရားပြတဲ့လူစရာပါဗျ။ဒါကြောင့်မလို့ဂုရုလူဆရာတွေပြောတိုင်းလည်းပဲဟုတ်ပြီလို့မာဂနိဋ္ဌမယုံလိုက်နဲ့နောက်တော့ဘုရားရှိခိုးလို့မြတ်ကကာလမမင်းတို့ပြောတယ်"ခွေငါပြောလဲမင်းတို့မယုံနဲ့ကွယ်"တယ်သူကိုယ်တိုင်ပြန်ပြောလိုက်တာငါဘုရားပြောတိုင်းလည်းဗါတယ်လေဒါဖြင့်အရှင်မြတ်ဘာလို့ပြောတာယုံရမှာတော့ဘုရားလည်းမင်းတို့ခန္ဓာပြောတာယုံတယ်ဟာရှင်းလိုက်တာမှာဘာလို့ပြောတာယုံနဲ့လဲအခုခန္ဓာကပြောပြီလေဗျာတရားလေးတိုင်ရင်လည်းရှင်းကလေးဆိုဒါဘသူကပြောတာလဲကျင်ကနေပေါ်ရင်ရောလုတ်ကနေပြောရင်ရောအခန္ဓာကဘလို့ပြောလဲဆိုတော့ငကိုတဲကရှိတာလားအခုမှပေါ်လာလားဟာအခုမှပေါ်လာဆိုတခြားလားဖောက်ပြန်လားဖောက်ပြန်ပါဗျာဖောက်ပြန်တဲ့တရားကလည်းမြဲမှလားပြတ်မှာပဲလားပြတ်ပါဗျာဒါကြောင့်ပေါ်လာကြတဲ့ကူကဘာလို့ဖို့တော့ပြတ်ပါဗျာအဲဒါကြောင့်ပေါ်လာကြတဲ့ကူကပြတ်မှာမို့လို့ပေါ်လာတဲ့တရားကမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲပါဗျာမမြဲတာကိုစာလို့ပြောတော့မမြဲပါဗျာအဲမမြဲတာကိုစာလို့ပြောတော့ဟဲ့ရားလာလေးပေါ်လာရင်လဲသိတာပါအောင်းလာလေးပေါ်လာရင်လဲသိတာပါရှင်လာလေးပေါ်လာရင်လဲသိတာပါဟိုခန္ဓာမှာပေါ်ခြင်းနဲ့ဓမ္မပေါ်ပါတော့သိတာပါရုပ်ပေါ်လဲသိတာပါဝေဒနာပေါ်လဲသိတာပါစိတ်ပေါ်လဲသိတာပါသူပေါ်လာရင်လဲအထယ်လားသဘောလေးလားသဘောလေးပါဗျာမပေါ်လာတာလေးကနေစာလားအနေစာလားသိတာပါဗျာအနေစာမှန်တာနော်ဒါဖြင့်ပေါ်လာတာကအနေစာ
သင်ငယ်လေးလည်းအချိန်ကုန်သွားရောက်တော့ဝင်လေးလေးဝင်လိုက်တော့ရှူလိုက်တဲ့အချိန်တိုးနေတဲ့သဘောလေးမရှိဘူးလားရှိပါဗျာဒီအနေဒီတိုးနေတဲ့သဘောလေးကအချိန်တိုင်ရင်ဘာဖြစ်မှာလဲမဖြစ်ပါဘူးဗျာအချိန်တိုင်ဘာဖြစ်မှာလဲမဖြစ်ပါဘူးဗျာပြတ်မှာမဟုတ်ပါတယ်လေမဖြစ်ပါဘူးဗျာကဲဝင်လေးလေးကုန်သွားတော့ရှိသေးလားမရှိပါဘူးဗျာဘာဖြစ်သွားတော့မဖြစ်ပါဘူးဗျာပြတ်သွားပြီဘာဖြစ်သွားပြီတော့မဖြစ်ပါဘူးဗျာဟာအပြတ်သွားတာဘယ်သူရဲ့သဘောလဲမဖြစ်ပါဘူးဗျာဆွမ်းတော့ကသကလုံးနဲ့ပြန်ကတ်မဖြစ်ပါဘူးဗျာဘယ်သူရဲ့သဘောလဲသူပြောတာပဲကျွန်တော်ဖြစ်ပြီးရင်မှန်ပါဘူးဘယ်သူကပြောတာလဲမှန်ပါဘူးအနေဆာပြောတာဒါပေမဲ့အနေဆာဆိုတာခန္ဓာမှာရှင်ကနေပေါ်လာတာလဲမှန်ပါဘူးရတာလားလဲမှန်ပါဘူးအောင်လာတာလဲမှန်ပါဘူးကျင်းလာတာလဲမှန်ပါဘူးညနေရှင်းနေတော့မှန်ပါဘူးအမလီယောဂီတို့ခန္ဓာညာရောက်ပြအနေဆာမရှိတာကလက္ခဏာပေါင်းလိုက်စမ်းမှန်ပါဘူးဟောအဲ့ဒါမရှိတော့ပါလားလို့ទីလိုက်တာကဘယ်သူကទីတာလဲဘုရားသိတာလဲဟာဘာညာမှာလဲဟောဘာညာနဲ့လဲအဲ့ဒါဖြစ်ပြီးပြတ်တဲ့တရားလေးတွေကခုနကလည်းလှုပ်ကနေပေါ်လိုက်ပြတ်သွားလိုက်ဒီနေ့လည်းလှုပ်ကနေပေါ်လိုက်ပြတ်သွားလိုက်ဩပေါ်လာတာကအနေစာဟုတ်ပြီနော်အဲ့ဒါလေးမရှိတာကပေါ်လာတဲ့တရားလေးမရှိတာကအဲ့ဒါမရှိတော့ပါလားလို့သိလိုက်တာကပေါင်းလိုက်စမ်းတစ်လုံးမှတ်ထားခဲ့ဟုတ်ပြီနော်အဲ့တော့ဒီပူရာအေးတာလွတ်တန်ကျင်တာဖောက်ပြန်ပစ္စည်းတာတွေကဓမ္မပေါ်တာလေဓမ္မပေါ်ပါဘုရားဟုတ်တယ်ဓမ္မပေါ်တာလေဓမ္မပေါ်ပါဘုရားဒီခန္ဓာကြီးကဘာသစ္စာလဲဓမ္မပေါ်ပါဘုရားဟာဟုတ်ပြီဒါပြန်တုံးပေါက်ပေါက်တတ်မှုဘာမှုခေါ်လဲဓမ္မပေါ်ပါဘုရားဝါးပေါက်ပေါက်တတ်မှုကိုဓမ္မပေါ်ပါဘုရားဒီတိုင်းမဲ့ပေါ်ခန္ဓာကြီးကဘာသစ္စာဓမ္မပေါ်ပါဘုရားဒါပြန်ဒီဒုက္ခခန္ဓာပေါ်မှာမိပြီးပေါ်ခြင်းနဲ့ဓမ္မတွေပေါ်လိုက်စမ်းဒုက္ခပေါ်လာလားဒုက္ခပေါ်လာလားဓမ္မပေါ်ပါဘုရားအဲ့ဒါပေါ်လာတာကဒုက္ခပေါ်လာတာကဒုက္ခရတာပေါ်လဲပူတာပေါ်လဲကျင်တာပေါ်လဲလှုပ်တာပေါ်လဲပေါ်လာတာကဒုက္ခပို့ပြီးတာနဲ့မြဲသလားမြဲပါဗျအဲ့တော့ပြက်သွားတာကလက္ခဏာပြက်သွားတာကပေါ်လာတာကမရှိတာကပေါ်လာတာကမရှိတာကနှောင်းလိုက်စမ်းအဲ့ဒါလေးအော်မရှိတော့ပါလားလို့သိလိုက်တာကနှောင်းလိုက်စမ်းဒုက္ခလက္ခဏာညာဒါပဲနော်အနိစ္စလက္ခဏာညာဆိုတာလည်းဒီဟာပဲဒုက္ခလက္ခဏာညာဆိုတာလည်းဒါပဲဒုက္ခလက္ခဏာအဲ့တော့ခန္ဓာကိုယ်ထဲမှာပူရာအေးရာလှုပ်တာညင်တာတောက်တာတင်းတာလေးပေါ်လာလို့ရှိရင်ဘယ်နှနာကြီးကြမ်းမှဘယ်နေရာမှနာနော်ဘယ်နေရာလေးကြမ်းမှဘယ်နှနာကြီးကြမ်းမှပါမှပေါ်နော်နှစ်ဖုံးမှအရင်ဆုံးရပါကွယ်ပြီးတော့မှပါရွှေရနော်ပြီးတော့မေးစီရွှေရနော်ပြီးတော့ပခုံးရွှေရနော်ပြောစမ်းပြောလို့ရလားဒါနဲ့သူဖောက်ပြန်ခြင်းတဲ့နေရာဖောက်ပြန်ခြင်းတဲ့အချိန်ဖောက်ပြန်ပါဗျာဖောက်ပြန်တာကလည်းတစ်ချိန်နဲ့လားအချိန်ကြီးလားအချိန်ကြီးပါဗျာအဲ့တော့သူဖောက်ပြန်ခြင်းတဲ့နေရာဖောက်ပြန်မှာကိုယ်ကန့်တတ်ထားလို့ရလားရပါဗျာအဲ့ဒါကိုယ်သဘောကိုယ်နဲ့ကန့်တတ်ပြီးတော့မှပုံပန်းရှုနေတာဒီအတ္တဝါဒဘာဝါဒလဲခန္ဓာကဖောက်ပြန်လို့ဖောက်ပြန်တဲ့နေရာကိုကြည့်တာဒီအနတ္တဝါဒဟောမှတ်ထားမှတ်ထားမှတ်ထားသိအရေးကြီးပြီခန္ဓာကဖောက်ပြန်လို့ဖောက်ပြန်တဲ့နေရာကိုညာနဲ့ကြည့်တာဒီပုံပိုင်းပြီးတော့ကြည့်တာဒီအဓိကအရေးကြီးတာကကျင့်စဉ်အရေးကြီးတာနော်နာမည်ကြီးတာတွေဂုံတရင်တက်တာတွေရိတ်တာတွေများတာတွေဒါအရေးမကြီးဘူးအဲ့ဒါတွေကအထယ်တွေကိုယ်နဲ့ဘာမှမဆိုင်ဘူးညောသဘောကျရဲ့လားဓမ္မရံဒီရိတ်တာမှာဘလောက်ပဲတိုက်တာတွေပေါ်များပြီးတော့တစ်နှစ်တစ်လုံးတစ်နှစ်တစ်လုံးတိုးတက်လာပါတယ်ပြောပြောအဲ့ဒါကပြောကြည့်လို့မဆိုင်ဘူးအဲ့ဒီတိုက်တာကြီးတွေကဘလို့ပဲတော်တူတိုးတက်တည်တိုးတက်နေနေရုပ်တို့ကိုယ်မှာခန္ဓာညာမရောက်ကိုယ်အပယ်လေးပါလွတ်မလားလွတ်ပါဘူးဗျာကိုယ်ဒိဋ္ဌိပြုတ်မလားလွတ်ပါဘူးဗျာဒါပြန်ရုပ်တို့အဓိကအရေးကြီးတာနဲ့တာမညာနဲ့အဓိကကိုခွဲထားပါလွတ်ပါဘူးဗျာတို့အလုတ်သမားအတွက်အလုတ်လုတ်တတ်တဲ့နိစ္စနဲ့မှန်မှန်ကန်ကန်ဒီသားလေးအရေးအကြီးဆုံးလို့ဆုံးဖြတ်နော်လွတ်ပါဘူးဗျာဘာကုံဘာပကတနာဘာပါဝါဘာဟိဟန်နေကိုမှလိုက်မနေနဲ့အဲ့ဒီပါဝါတွေဟိဟန်နေဆိုတာကရုပ်တို့စီးနင်းပမာပါပဲအာစင်းင်းဆိုတာကယောဂရနေထွက်ပြောက်သွားတာဟုတ်ရဲ့လားပကာတနာဆိုတာလေအမှန်မသိခင်တာအဟုတ်ကြည့်တင်တာအမှန်တရားသိသွားရင်ပကာတနာဆိုတာလေလို့လွတ်သွားတာပါပဲအဲ့တော့ဘာမှမဟုတ်တာကိုမဟုတ်ပါလားလို့သာဆုံးဖြတ်တာညနေရှင်းနေနော်ဒါပြင်ခန္ဓာကိုယ်ထဲမှာပူရာအေးရာလှုပ်တာညင်တာတောက်တာတင်းတာလေးတွေပေါ်လာရင်ဘယ်နေရာမှာပေါ်ပါဘယ်နေရာမရနဲ့ဘယ်နေရာချင်းမှာဘယ်နေရာမှာအောက်မှာနဲ့လို့ပြောလို့ရလားဟာဒါပြင် तू ပေါ်ချင်တဲ့နေရာမှာဟောက်ပြန်ချင်တဲ့နေရာအချင်းရဲ့လို့ကန့်တတ်တာရှိလားမရှိပါဘူးဗျာ။နေရာရဲ့လို့ပိုင်းခြားတာရှိရဲ့လားမရှိပါဘူးဗျာ။မရှိဘူးနော်။ဒါပြန် तू ပေါ်ခြင်းလို့ပေါ်တော့ तू ဖောက်ပြန်ခြင်းလို့ဖောက်ပြန်လာတာမဟုတ်
อัตตาละอนัตตาละอนัตตาครับอ่าฮะก็พี่อัตตาละอนัตตาละอนัตตาครับฮะถ้าพี่ยกดูมนาน่ะไม่ทุ้งน่ะไม่จินน่ะไม่ไก่น่ะไม่แค่น่ะပြောซะไม่ใช่ครับตะพอกเปียนน่ะเลยปอลาเลยใช่ไม่จินน่ะเปียไม่อ้าวน่ะเปียไม่ย้านน่ะเปียเลยပြောซะไม่ใช่ครับกูใส่ลุล่ะใส่ครับกูป่ายลุล่ะใส่ครับกูไม่ใส่ไม่ป่ายลุอะนี่ย้านนี่ล่ะเนี่ยบ้าเหรอไม่ใช่ครับจินน่ะเนี่ยเหรอตกตัวราก็อ๋อใช่ครับปูละราเลยก็อ๋อใช่ครับดาเลยอนัตตะเนาะกูแลไม่ใส่มุกูแลไม่ป่ายมุเบยเฉิงเบกาละยาเบยเฉิงเบกาละไม่ยาเนี่ยป้ายชะลุแลใช่ครับนบูมายาป้ามะลาเนี่ยเปียวลุแลใช่ครับนบูอะแลปี้ป้ากูตวาลุแลเปียวลุแลใช่ครับป้าลุเปียวไม่ยาล่ะกูใส่แลไม่ใส่ลุล่ะใส่ครับป้ายลุแลไม่ป้ายลุล่ะใช่ครับไม่ใส่น่ะไม่ป้ายน่ะดิอัตตะละอนัตตะละอนัตตะก็สาอุเทศิดาล่ะขันธ์มาป้อดาล่ะใช่ครับชิงกระเนป้อล่ะยังครับหอบๆๆจิงกระเนป้อล่ะยังครับอ้องกระเนป้อล่ะยังครับไอ้ห่าเนี่ยป้อวิดาเนี่ยตีเมียดาล่ะเป็ดตาเว้ยล่ะใช่ครับอ๋อเป็ดตาล่ะเมียหรือล่ะไม่เมียหรือล่ะไม่เมียหรอกครับอ้าวสิกกระเนป้อล่ะดาก็อนัตตะชิงกระเนป้อล่ะดาก็ครับชิงกระเนป้อล่ะดาก็ครับยาล่ะดาก็ครับปูล่ะดาก็ครับไอ้ห่าเนี่ยยกดูปูวิดาเนี่ยไม่ใช่ดาก็မရှိတာကမရှိပါဘူး။ပူလာတာကမရှိပါဘူး။မရှိတာကမရှိပါဘူး။အဲ့ဒါအော်မရှိတော့ပါလားလို့ပြလိုက်တာကမရှိပါဘူး။ပေါင်းလိုက်စမ်းမရှိပါဘူး။ဟာဒါဖြင့်အနေဆာလက္ခဏာညံဆိုတာပေါ်တာကအနေဆာမရှိတာကလက္ခဏာပြလိုက်တာကညံပေါင်းလိုက်စမ်းမရှိပါဘူး။အဲ့တော့ဖြစ်သမျှတရားတွေတခြားမလားခန္ဓာမလားခန္ဓာကြီးကဘာသက်စာဒါခန္ဓာမှာမိပြီးပေါ်တာမှန်တယ်များဒုက္ခလားဒုက္ခလားပေါ်လာတာကဒုက္ခမရှိတာကသိလိုက်တာကကောင်းလိုက်စမ်းဟန်ဒါဖြင့်ယောဂရုပ်ပေါ်ရတဲ့ခန္ဓာကိုယ်ဆိုင်တဲ့ခန္ဓာလားမဆိုင်မပိုင်တဲ့ခန္ဓာလားဒါဖြင့်သွားသူပေါ်ထိန်တယ်ပေါ်ပြစ်ချင်တယ်ဖြစ်ပြက်ချင်တယ်ပြက်ဟုတ်ရလားအကြောင်းပြရင်အကျိုးပြမယ်အကြောင်းချုပ်ရင်အကျိုးချုပ်မယ်ตัวตุผิดฉิ่นนั่นผิดดิเป็ดฉิ่นนั่นเป็ดตาโกก็ต้าลุซีลุเป้ลลุปินลุกั่นลุกั่วลุย่าเยล่ะไม่ครับถ้าต้าลุซีลุเป้ลลุปินลุกั่นลุกั่วลุไม่ย่าลุปอลาได้เตยาเลยอัตตะละอนัตตะล่ะไม่ครับเอ๊ะถ้าปอลาดาก็อนัตตะไม่ใช่ดากาไม่ครับตีไล่ดากาไม่ครับป้องไล่ซันไม่ครับฮะถ้าเนี่ยลักษณะเยเป็นบาโดโซครับอะลักษณะเย3มาก็อเนชุบไปแล้วจี้อ๋ออนิจจลักษณะตัตตะทุกขลักษณะตัตตะอนัตตะลักษณะตัตตะအဲ့လိုတခုစီတခုစီလက္ခဏာကြီးတွေပေါ်အောင်လိုက်ရှုရမှာလားဖရာလို့ပြီးတော့မဟုတ်ပါဘူးမဟုတ်ပါဘူးမဟုတ်ပါဘူးဒါဖြင့်ဒီကတော့ဘယ်လိုရှုရမှာလဲဖရာဆိုအိုးခန္ဓာကိုယ်တော့ကပေါ်ပြီးပြက်တဲ့သဘောတရားလေးကိုဖြစ်ပြက်မြင်ရင်လက္ခဏာကြီး၃ပါးလုံးပါပြီသားဖြစ်ပြက်မြင်ရင်လက္ခဏာကြီး၃ပါးလုံးဒါဖြင့်ပေါ်လာသမျှတရားလေးကတည်မြဲနေရလားဖြစ်ပြီးပြက်နေရလားဒါဖြင့်ဖြစ်ပြက်တစ်ချက်မှာလက္ခဏာကြီးဘယ်နှပါးလဲ၃ပါးအဲ့ဒီလက္ခဏာကြီး၃ပါးကတိရဏလက္ခဏာရေ3ပါးကဘာလဲလဲလက္ခဏာရေ3ပါးကဘာလဲလဲအဲ့တော့ဖြစ်ပြီးတာနဲ့ပြက်လဲသွားရောပြက်တယ်လို့မြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတဲ့အယူယူပါအောင်မလားယူပါဘူးဗျာဘာဒိဋ္ဌိစင်တာလဲဘာဒိဋ္ဌိစင်တာပါဗျာဟာတိရဏဘောကြရလားတိရဏဆိုတဲ့အဆင့်ဟာတခြားကိုမြင်တာလားဖြစ်ပြက်ကိုမြင်ပြီလားဖြစ်ပြက်ကိုမြင်ပါဗျာဟာတိရဏညာတတုန်းကတော့ဖောက်ပြန်တာကိုပဲသိတာတိရဏကြတော့ပြည့်စည်တာကိုတည်ဟုတ်ပြီနော်တိရဏပရိညာကညာတော့ဖောက်ပြန်တာနဲ့ပြည့်စည်တာနှစ်ခုလုံးကိုတည်တာညာတပရိညာတုံးကတော့ဖောက်ပြန်တာကိုပဲတည်တယ်ဘာကိုပဲတည်တာလဲတိရဏပရိညာကြတော့ဘာကိုတည်တာလဲဖောက်ပြန်တာနဲ့ပြည့်စည်တာနှစ်မျိုးလုံးကိုတည်တာဝါတနည်းယောဂရုနားလည်တဲ့စကားနဲ့ဆိုဖြစ်ပြက်ကိုမြင်တာဘာကိုမြင်တာလဲအဲ့တော့အဲ့ဒီဖြစ်ပြက်တစ်ချက်မှလက္ခဏာကြီးဘယ်နှပါးလဲတိရဏဘောကြပြီနော်ဒါကြောင့်တိဆိုတာက3ပါးရဏဆိုတာကအပိုင်းခြားလက္ခဏာဒါကြောင့်မလို့ဖြစ်ပြီးပြက်တဲ့တရားဟာရုပ်ကြည့်ရင်လည်းရုပ်ကလည်းဖြစ်ပြက်ဝေဒနာလည်းဒါဖြင့်ခန္ဓာ5ပါးလုံးဖြစ်ပြီးပြက်နေတာပဲဒါဖြင့်ခန္ဓာတစ်ပါးနဲ့ဆိုင်တယ်လားအလုံးစုံနဲ့ဆိုင်တယ်လားဒါဖြင့်ဗုဒ္ဓဘာသာမြန်မာလူမျိုးတိုင်းသူတိုင်းသားရှမ်းကချင်ကရင်မွန်ရခိုင်တို့ရဲ့ခန္ဓာကလည်းပဲဖြစ်ပြီးပြက်မွေးပြီးတည်ဖုန်းတူသာပဲအစ္စလမ်ခရစ်စတန်ရဲ့ခန္ဓာကလည်းဖြစ်ပြီးပြက်မွေးပြီးတည်မြန်မာပြည်သူပြည်သားတွေရဲ့ခန္ဓာမှမဟုတ်အမေရိကန်ရုရှားဂျပန်ကပုဂ္ဂိုလ်တွေရဲ့ခန္ဓာလည်းဖြစ်ပြီးမွေးပြီးမတည်တဲ့နိုင်ငံပြောသားမမွေးတဲ့နိုင်ငံကော
မဖြစ်တဲ့နိုင်ငံရေလို့မပြတ်တဲ့ခန္ဓာခန္ဓာရေလို့မပြတ်တဲ့နိုင်ငံရေလို့မရှိဘူးတကဘာလုံးကဖြစ်ပြီးရင်အဲဖြစ်ပြက်ဆိုတာကတူးတယောက်တည်းတဘာသာတည်းနဲ့စိုက်တာလားခန္ဓာရှိသူတိုင်းနဲ့စိုက်တာလားခန္ဓာရှိသူတိုင်းအဲ့လိုခန္ဓာရှိသူတိုင်းနဲ့စိုက်တဲ့အတွက်ကြောင့်မလို့တာမညလက္ခဏာဘာလဲလဲဒါပြီးအာလုံးတို့နဲ့ဆက်ဆံတော့ကြောင့်တာမညလက္ခဏာပြောပါလေလေဟုတ်ပါပြီမြန်မာလိုပြောအာလုံးတို့နဲ့ဆက်ဆံတော့ကြောင့်တာမညလက္ခဏာအာလုံးဟုတ်မလားကဘာပေါ်မှာရှိသမျှပုပ်ပုရွရွတတ္တဝါတွေမြဲတဲ့တတ္တဝါတွေရှိရလားရှိပါဗျာလူခန္ဓာကြမ်းမှဖြစ်ပြက်လားဆိုတော့ပြိဿံခန္ဓာလဲရှိပါဗျာဟောရသအစယောဂိတွေသဝိညာဏကယောဂိတို့ဘုန်းကြီးတို့ခန္ဓာမပြောနဲ့အဝိညာဏကဆိုတဲ့မော်တော်ကားစပိတ်လဲဆိုင်ကဲအဲဘယ်ဟာမြဲလို့ပြောဘယ်ဟာမှမမြဲလို့ခဏခဏဝက်ရှော့ပို့ရတာပေါ့သဘောကျရဲ့လားဒါဖြင့်32ပုံလောကတတ္တသင်္ခါရဩကာသလောက3ပုံကြည့်လိုက်စမ်းဘယ်ဟာမြဲတော့အရာရာအလုံးလုံးကဖြစ်ပြီးရင်အလုံးနဲ့မဆက်ဆိုင်ဘူးလားဖြစ်ပျက်ပြီးအလုံးနဲ့ဆက်ဆံတော့ကြောင့်တာမညလက္ခဏာဒါကြောင့်မလို့တေတံယေဝဓမ္မနံတာမညလက္ခဏာအာရောပတ္တဝါအဲ့ဒီလိုဖြစ်ပျက်ကိုမြင်သည်ဖြစ်၍တဲ့အဲ့လိုဖြစ်ပျက်ကိုမြင်တဲ့ဉာဏ်ကလေးကိုပြောနေတာတာမညလက္ခဏာအာရောပတ္တဝါလက္ခဏာရမဏိကဝတိနအဲ့လိုဖြစ်ပျက်မဲ့ဖြစ်ပျက်မဲ့ဖြစ်ပျက်ကိုမြင်နေတဲ့အတွက်ကြောင့်မလို့ဖြစ်ပျက်ကတိရဏဖြစ်ပျက်ကအဲ့လိုဖြစ်ပျက်ကိုမြင်နေတဲ့ဟဲ့ဒီဉာဏ်ကလေးကတဲ့ပြက်သွားတာလေးကိုမြင်မြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတော့ယူပါအောင်မလားယူပါဘူးဗျာဘာဒိဋ္ဌိကိုပယ်လိုက်တာလဲဒါဖြင့်အပြက်ကလေးကိုမြင်လိုက်တော့ဘာဒိဋ္ဌိစင်ဟုတ်တယ်ဟုတ်တယ်အဖြစ်ကိုမြင်တော့ကဘာဒိဋ္ဌိပြုတ်အပြက်ကလေးကိုမြင်လိုက်တော့ဘာဒိဋ္ဌိစင်ဖောက်ပြန်တာလေးသိလိုက်တော့ဘာဒိဋ္ဌိပြုတ်ဖောက်ပြန်တဲ့တရားလေးပြက်စီးသွားတာမြင်လိုက်တော့ဘာဒိဋ္ဌိစင်ကြမ်းရင်ဖြစ်ပြီးရင်ပြတ်သွားပြတ်ပြီးရင်ပြီးရောလားနောက်ထပ်အစားထိုးတာလားမှန်ပါပါဗျာအဲဒီမှာရှင်ကနဲလို့တစ်ချက်တည်းပေါ်သွားပြီးပြတ်သွားရောဟောနောက်တစ်ခါမပေါ်တော့ဘူးလားနောက်ထပ်ပေါ်သေးတာပဲလားမှန်ပါပါဟာဒါနဲ့နောက်ထပ်ပေါ်တာတခြားလားအစားထိုးတာလားမှန်ပါပါဗျာအစားထိုးတာတခြားလားဖောက်ပြန်တာလားဖောက်ပြန်တာပါအစားထိုးတာလေးပြီးလိုက်တော့ပြတ်တယ်ဆိုတဲ့အယူယူပါအောင်မလားမှန်ပါပါဗျာဘာတိစင်တာလဲဟုတ်ပါပါဗျာဒါဖြင့်ခန္ဓာကဖြစ်ပြက်ရှုတဲ့ဉာဏ်ကအားရဖြစ်ပြမှာလက္ခဏာရေဘယ်နှပါလဲ၃ပါးပါဗျာတိရဏဘာလဲ၃ပါးပါဗျာလက္ခဏာရေ၃ပါးကတိရဏလက္ခဏာရေ၃ပါးဖြစ်ပြဖြစ်ပြဖြစ်ပြကိုမြင်နေရင်ကနေတော့အဖြစ်ကိုမြင်တော့သက္ကာယဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိစင်အပြက်ကိုမြင်တော့သတ္တရာဒိဋ္ဌိစင်အဖြစ်ကိုမြင်တော့သက္ကာယဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိစင်အပြက်ကိုမြင်တော့ဒါဖြင့်ခန္ဓာကဖြစ်ပျက်ရှုတဲ့ဉာဏ်ကဖြစ်ပျက်မဲ့ကိုက်နဲ့လက္ခဏာရဲ့၃ပါးကိုမြင်နေရင်ကနေပြီးတော့မှဒိဋ္ဌိနဲ့ဝိသေကိစ္စကိုဘာလို့ထားတာလဲအဲပယ်ထားတာကပရိညာပယ်ထားတာကဘာလဲပရိညာပါဗျာဒါဖြင့်ဖြစ်ပျက်မြင်တာကတိရဏဖြစ်ပျက်မြင်တာကဒိဋ္ဌိ၃မျိုးနဲ့ဝိသေကိစ္စကိုပယ်လိုက်တာကပရိညာပါဗျာပေါင်းလိုက်စမ်းဟမ်ဒါဖြင့်ဖြစ်ပျက်မြင်တယ်ဆိုတာတရားနာယုံလေးနဲ့မြင်တာလားရှုမှတ်ပွားများလို့မြင်တာလားဒါကြောင့်မလို့တိရဏပရိညာတော်ဒိဋ္ဌိကိုအပွားဉာဏ်နဲ့ဖြုတ်တာဉာဏ်နဲ့ရှင်းရလားဒါကြောင့်သူ့ဘာပရိညာလဲလဲတိရဏပရိညာပြောပါလဲလဲတိရဏပရိညာဉာဏ်နဲ့ရှင်းပြီနော်ဒါဖြင့်ညာတပရိညာတော်ကဘာဒိဋ္ဌိဖြုတ်လဲသက္ကာယဒိဋ္ဌိဖြုတ်တယ်တိရဏပရိညာကြတော့သတ္တရာဒိဋ္ဌိနဲ့ပြီးတော့ဘယ်သူပါရောသေးတာလဲဘာဖြစ်လို့ဝိသေကိစ္စရောသေးတာဆိုကိုယ်တိုင်မြင်နေလို့ဘာလဲလဲအဲ့လိုပယ်ထားတာကိုနောက်ကထောက်ခံချက်ပေးတဲ့အနေနဲ့ပဟာနပရိညာကဘာပြောတယ်လဲတေတုယေဝဓမ္မတုတဲ့အဲ့ဒီပေါ်လာတဲ့တရားတို့၌ဟောအဲ့ဒီအပြက်ကလေးကိုမြင်နေတဲ့အတွေ့တဲ့တေတုယေဝဓမ္မတုအဲ့လိုလက္ခဏာရဲ့သုံးပါးဝါဖြစ်ပြက်ကလေးကိုမြင်နေတဲ့အတွေ့အကြောင်းနဲ့နေသတိညာတိပဇဟနာဝတိနာနေသတိညာတိခိုင်တယ်မြဲတယ်တည်တယ်တတ်တယ်ဆိုတဲ့သတ္တတာဒိဋ္ဌိကိုလည်းပဲပဇဟတိပဲဆွန်ပါပြီတဲ့ဖြစ်ပျက်ကလေးမြင်တဲ့သတ္တရာဒိဋ္ဌိကိုလည်းဗါရလဲသက္ကာယဒိဋ္ဌိကိုလည်းဩစေရဒိဋ္ဌိကိုလည်း
တန်တရားဝိသိကိစ္စကိုလည်းအဲဒါကြောင့်မလို့တေတူယေဝဓမ္မေတုနိစ္စသိညာတိပဇဟနဝတိနာလက္ခဏရမဏိကဝတိနာပွတ်တာပညာပဟာနာပရိညာနာမတဲ့အဲ့လိုဖြစ်ပြည့်ရှုနေရင်ကခန္ဓာကဖြစ်ပြည့်ရှုတဲ့ညာကအဲ့တော့ဖြစ်ပြည့်မဲ့ကြိုက်နေရင်ကနေတော့ဝိနမဒိဋ္ဌိနဲ့ဝိသိကိစ္စဝင်ခွင့်ရရဲ့လားမရပါဘူး။ဘသူကပယ်ထားတာလဲဘသူကပယ်ထားတာလဲဘာကိုကြည့်ရင်ပယ်တာလဲခန္ဓာကအတုံးအခဲလားဖြစ်ပြည့်သဘောလားအဲ့ဒါဖြစ်ပြက်ရှုရင်နဲ့ဒိဋ္ဌိဝိသကကိလေသာကိုဘာလို့ထားတာလဲအဲ့ဒီလိုဖြစ်ပြက်မြင်ရင်ပယ်တာကိုပဟာနာပရိညာဖြစ်ပြက်မြင်ရင်ပယ်တာကိုဘာလဲလဲအဲ့ဒါကိုတော့တည်ငါပဟံနဲ့ခဏပယ်တာပေါ့ဘာပယ်တာလဲလဲအဲ့နောက်ကျတော့ဖြစ်ပြက်ကလေးကိုညံအောင်မှဆုံးသွားတော့ဘယ်လိုဆုံးတယ်လဲဆိုတော့အဲ့ဒီဖြစ်ပြက်ကိုမြင်ကဒုက္ခသစ္စာလို့ဆုံးပြချက်ချတော့ဖြစ်ပြက်ကဒုက္ခသစ္စာသိတဲ့ညာကပယ်ထားတဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကသတ္တမုရိယဝိနမမရှိတော့ရင်းနဲ့မအေးဘူးလားသတ္တမုရိယရဲ့ချုပ်ရငင်းရတင်းရကဘာသစ္စာလဲဖြစ်ပြက်မြင်ရင်သစ္စာဘယ်နှချက်တန်းနေတာလဲသိရမဲ့ဒုက္ခသစ္စာကိုလည်းပယ်ရမဲ့သတ္တမုရိယသစ္စာကိုလည်းပွားများရတဲ့မေကသစ္စာကိုလည်းရင်းနဲ့အင်းကြီးနဲ့និရောဓသစ္စာလည်းပဲရင်းနဲ့မှမျက်မှောက်မပြုတ်နိုင်ဘူးလားသစ္စာဘယ်နှချက်တန်းတာလဲပရိညာဘယ်နှပါးလဲအဲ့ဒီကျင့်နိမ္မန်လို့များယောဂီတို့ရေပရိညာသုံးတန်ကျင့်နိမ္မန်လို့သစ္စာလေးညာတန်းသွားပြီဆိုရင်ဒီပုဂ္ဂိုလ်အချိန်တန်တခြားတိမာလာသောတာပန်တိမာလာအဲအဲ့ဒီလိုဝိပဿနာရှုရင်နဲ့ငြိမ့်အေးပြီးတော့သစ္စာလေးချက်တန်းနေတဲ့ရှုနိမ္မတာလေးယောဂီတို့အဲ့ဒါမှန်ကန်သောရှုနိလို့ဆုံးဖြတ်ပါညာနဲ့ရှင်းရလားဒါကြောင့်ပရိညာဘယ်နှပါးလဲအဲပရိညာသုံးပါးလက်ကင်တာပြီးကျင့်နဲ့ကျင့်နိတတာလဲတို့အတွက်အမှန်ကန်ဆုံးလို့ဆုံးဖြတ်ချက်ချပြီးဒီကနေ့ဟောလိုက်တဲ့ပရိညာသုံးတန်ကျင့်နိမှန်ဆိုတဲ့တရားကိုနာကျမှတ်သားပြီးကိုယ့်ကိုယ်ခန္ဓာညာဖြစ်ပြမျက်မှောက်ဆုံးသောတာပန်တည်အောင်ကြိုးစားမြင်အထောက်ကြပါစို့လို့တိုက်တည်ရင်းနဲ့ဂိုင်းနိုင်စီတော်ကြအောင်ဆိုဗျာ